ယုံနံတဘာဝခန္ဓာရဲ့အခြေအနေကိုနားလည်အောင်စူးစမ်းရတယ်စူးစမ်းရတယ်ဆိုတော့နှစ်မျိုးပေါ့နော်အခုနှစ်မျိုးတည်းမှာပထမဆုံးတစ်မျိုးဖြစ်တယ်တမ္ထာကမ္မထံကမ္မထံ40ရှိတယ်အဲ့ဒီကမ္မထံ40ကိုပွားများအားထုတ်တဲ့ယုံဒီတယောက်အနေနဲ့ကြုံရမယ်ခြေနေပွားရမယ်အရာပွားရမှာကတော့ဘာဝနာကြုံတွေ့မှာကနမိတ်အကြောင်းပရိက္ခမဘာဝနာစတင်ပြီးတော့ကျူစာအားထုတ်တဲ့ယောဂီတယောက်နေနဲ့ဘာတွေ့မလဲဆိုရင်ပရိက္ခမနဲ့ပဲစေပြီးအားထုတ်တဲ့ပရိက္ခမဘာဝနာပဲစေပြီးအားထုတ်တာမှန်ပေမဲ့မတို့တဲ့သေးဘူးဘာဝနာကတော့ပရိက္ခမဘာဝနာပဲနမိတ်ကြတော့ဩဃာနမိတ်ဟောကိုရှုမှတ်ထားတဲ့ရှုမှတ်နေတဲ့အာယုံလေးကပိုထင်ရှားလာတယ်ပိုထင်ရှားလာတာတွေ့လာတဲ့တွေ့ရလာတဲ့အကျိုးကတော့စိတ်တွေလွင်မပွားတော့ဘူးပြီးတော့အဲ့ဒီအာယုံပို့ပြီးတော့စိတ်ဝင်စားလိုက်ဘူဒဝါဒမြင်တဲ့လူတရားကိုကမြင်ဉာဏ်မှန်ပေမဲ့အာယုံကပြားနေတတ်တယ်မြင်တာကဘူဒဝါဒဆိုအတွေ့အကြုံကပို့တွေ့နေတွေ့တတ်တာကိုအော်တပြေးပြေးနဲ့နေလာတဲ့ခါမှာအော်သူပဲဆိုတာနဲ့သူနဲ့ပတ်သက်တာကိုပဲကိုကအာယုံဆက်ရတော့တာကိုဗျအဲ့ဒါကြတော့ဩဃာနမိတ်ဖြစ်လာမယ်ပေါ့နော်။ဟောအဲ့ဒီဩဃာနမိတ်မပြောင်းထင်ရတော့ဗျာ။ဘာဖြစ်လို့ဆိုတော့တရားမှတ်တဲ့အခါမှာအဲ့ဒီဩဃာနမိတ်ကတရားရှိမှတဲ့ယောဂီတရားကိုပေါ့နော်။ဇန်နဲ့နှီးဆုံးနေအောင်တွန်းပို့ပေးတာ။ဒါကြောင့်သူကဥပစာရာဘာဝနာလို့ပြောတော့တယ်။အေးအနာရောက်ပြီဆိုရင်လက်မပြန်နဲ့။အနည်းဆုံးတော့ဗျာငါမရရေချိုးပြန်ဆိုတဲ့စကားလိုပါပဲ။မသွားပြတာဟုတ်တယ်လေမရပါလို့မှလည်းဒီဂျိုးပြီးပြန်ခဲဆိုတဲ့တိုင်ဇံမရဘူးလားကိစ္စမျိုးအနည်းဆုံးနေရာကိုကြောင်းတော့သွားလိုက်ပေါ့နော်အဲ့ဒါကြောင့်ဥပစာရဘာဝနာလို့ခေါ်တယ်အနည်းဆုံးနေရာသွားပြီဆိုတော့ဗျာအမြင်ွင့်တော့ပို့ပြီးတော့ထင်ရှားတာပေါ့အနည်းငယ်ပို့မြင်ရတာပေါ့အဲ့ဒါကိုဘာလို့ပฏิပံကနမိတ်လို့ခေါ်တယ်ပฏิပံကနမိတ်ရသွားပြီဆိုရင်တော့ဒါတော့ဘာဝနာပြောင်းသွားတယ်ဆိုအပ္ပနာဘာဝနာတဲ့တခြားအာယုံအောင်စိုက်တာမဟုတ်တော့ဘူးပฏิပါကနမိတ်ကိုပဲအာယုံစိုက်တာအဲဆိုရင်ဘာရတော့လဲဆိုဇံရသွားတယ်ပေါ့နော်ဒါကအရင်တစ်ပတ်ကနောက်ဆုံးပြောခဲ့တဲ့အရာကိုပြန်ပြီးတော့ဘာဝနာနဲ့နမိတ်ကိုပြန်တွဲပေးတာအဲလိုမျိုးပြိမဇံရသွားတယ်ပေါ့နော်ဝိတ္တဥ္စရာပိတိဒုက္ခဧကတဆိုပြီးတော့ဇံက၅ပါးနဲ့ညီသွားတယ်ယောဂိတရားနိဝရဏ၅ပါးကျင်သွားတယ်ဌိနမိတ္တနိဝရဏဥမာပြင်သာတွေလှုပ်ရှင်သာတွေမရှိတော့ဘူးဝိသေကိသနိဝရဏတန်တရားတွေကင်းနေတယ်ကင်းမှာပေါ့ဒီအာယုံဒီအာယုံပဲသွားအောင်ဆက်နေရတာဟုတ်ပြီးတော့ပြပါဒနိဝရဏ
တော့ကဘရိဒီဝါရီကင်းနေတဲ့ဒေါသတွေမရှိဘူးပဲရှိမလဲဗျာထင်ရှားတဲ့အာရုံတွေကိုကြည့်ပြီးတော့စိတ်ကတည်ငြိမ်နေနေတာကိုပြီးရင်ဩဒေဇာကိုကိုစာနိဝရဏကင်းနေဩဒေဇာနိဝရဏကင်းနေဆိုစိတ်ကမပြတ်တော့ဘူးအဲ့ဒါနဲ့ကတည်ပြီးနေတာကိုကိုစာကင်းနေဆိုတာကလောက်တဲ့တော့မှန်နေတာမဟုတ်လို့ဘယ်တော့မှတောင်းတရစီအကြောင်းမရှိဘူးဒါတင်မလားဆိုတော့ကမေဆန္ဒနိဝရဏသူကမိမ့်မယ်ကမေဆန္ဒနိဝရဏသူကမိမ့်မယ်တရားရှုမှတ်တဲ့ယောဂီတရားကိုပေါ့နော်တမာတိမရအောင်ဖြစ်စီပြစ်တာကိုပြောပါဆိုရင်အာယုံကိုမှန်းမှာကအာနာပါနာပဲဆိုကြပါစို့အဲ့ဒီအာနာပါနာဒီမြင်ကြားနံစာတိဆိုတဲ့အာယုံတွေရဲ့မြင်ခဲ့ကြားခဲ့နံခဲ့စားခဲ့ထိခဲ့တဲ့ဆိုတဲ့အတွေ့အာယုံတွေရဲ့ကကိုယ်ဖြစ်စိတတ်တာကိုအဲ့ဒါကိုပါဟောစာကာမိဆန္ဒနေဘုရားဟောတယ်အခုနမိတ်ကထင်းလင်းနေတာအဲ့ဒီထင်းလင်းနေတဲ့နမိတ်ဟာသာမန်မျက်စိနဲ့မြင်ခဲ့ဘူးတာပေါ့ဘူးတနည်းပြပြောလို့ဆိုရင်အခုဘဝမှာပေါ့နော်မွေးတဲ့အချိန်ကနေပြီးတော့အခုနမိတ်ထင်တဲ့အချိန်ဒီတခါမှမတွေ့ဘူးဘူးလူတယောက်ရဲ့သဘာဝအကြည့်ကြည့်ပေါ့မမြင်ဘူးတာမြင်ပြီးဆိုရင်ဒီသိစိတ်ဝင်စားတာတရားဟောကသွားမယ်ခေါ်တာမှာအာလက်ကြီးလက်ကြီးလက်ကြီးနဲ့စိတ်ဝင်စားကြည့်တာမျိုးအခုလည်းဒီတိုင်းပဲမမြင်ဘူးတဲ့ဟာကိုမြင်လိုက်တဲ့အခါမှာစိတ်ဝင်စားနဲ့ကြည့်နေတော့တခြားပြုတ်ဘူးတာမှာမေ့နေတာအခုခေတ်ကလေးတွေလို့ပေါ့လူကြီးလည်းပါတာပါပဲကလေးကြတော့ဂိမ်းဆော့တာပေါ့နော်လူကြီးကြတော့ TV ကြည့်တာပေါ့သူတို့ခေတ်က TV ကဖြူမဲ့ပဲရှိမယ်အဲဇက်ကားရှိတဲ့ဆိုတာတော့အခုတို့ကာမျိုးတွေမဟုတ်ဘူးလေဘုရင်တို့ကြည့်ခုတဲ့ဇက်ကားရှိရငယ်ဆိုရင်ဘာတလုံးကောင်းကြတော့ဘာလို့ညာတော့ပေါ့နော်အဲအဲ့ဒါတော့တကယ်တကယ်ကြည့်မယ်ဆိုရင်ပေါ့နော်ဒီအတူယူစရာအများကြီးပါတယ်ပေါ့အတူယူစရာများပါတယ်ဆိုပေမဲ့ကာမရာဂနဲ့သွားနေတဲ့စိတ်ကဒီအစမ်းတကြဲလေးတွေးစရာပါမှလွမ်းစရာပါမှဆွေးစရာပါမှကြိုက်တာကိုအော်အခုဗျာအာယုံစမ်းလေးတွေ့တဲ့အခါမှာစိတ်ကငြိမ့်နေတယ်။အော်အိမ်မှာရှိတဲ့ပိုးကြီးပွားရလည်းပဲဒီဝိနဲ့ငြိမ့်နေတာအိမ်မှာရှိတဲ့သားသမီးကလည်းပဲငြိမ့်နေငြိမ့်နေတာဖေ့စ်ဘွတ်နဲ့ငြိမ့်နေတာအဲ့ဒါအားလုံးဒီကာမင်းစန္ဒရာဂထက်ကိုနှင့်သွားတာအဲ့ဒါကြောင့်အာသောနဲ့ပြောစရင်ကာမသဝနှင့်ရပြောစရင်ကာမောကာမထားခြင်းဘူးဟာနင်းနေသူရောမာလာလို့မဟုတ်ဘူးသူကိုယ်တိုင်ကနှင့်ထားတာဟောအခုကာမိစန္ဒရာကกินသွားတယ်နမိတ်ကသိထင်ရှားတယ်ကိုတခါမှမတွေ့ဘူးတဲ့နမိတ်ဆိုတော့အဲ့ဒီနမိတ်ကိုသဘောကျနေတယ်ဆိုပါဘူးဗျာနိဝရဏกินတယ်ဆိုလောဘဒေါသမောဟကินတာပြောတာဟုတ်ပါဘူးနော်လောဘဒေါသမောဟတော့မกินပါဘူးအဲ့ဆိုတော့ဗျာသူ့မှာပဋိပက္ခနမိတ်ထင်းနေတာဆိုတော့လေရှေ့ကိုတက်ရရှိကိုတဲ့တဲ့ခံမဟုတ်တဲ့အရင်ကပြောတော့ပြောခဲ့ပြီးသားဝတိဘော၅ပါးဆိုတာအာဝေဇနာဝတိဘောသမပိစနာဝတိဘောဆိုတာပြောတော့ပြောခဲ့ပြီးသားဘာဖြစ်လို့တော့ထပ်ပြောလဲဆိုတော့သမထကိုပဲအာကိုနေတဲ့ပုဂ္ဂိုလ်တယောက်ရဲ့နောက်ဆုံးပန်းတိုင်တာဘာလဲဆိုတော့သိစေချင်တယ်ဒါနာမကောင်းမကောင်းတယ်ဒုစရိုက်ဒုစရိုက်ကျူးလွန်တာနဲ့စာဒါနကောင်းပါတယ်သီလမကောင်းမကောင်းတယ်ဒါနနဲ့စိုင်းသမထမကောင်းမကောင်းတယ်သီလနဲ့စိုင်းဒါပေမဲ့ဝိပဿနာခေါ်တဲ့ဉာဏ်နဲ့သဘာဝကိုသိပြီးတော့ question စိတ်ကနေတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့ရှင်းပြဆိုရင်ဘယ်ဟာမှမကောင်းဘူးဆိုတာကိုသိစေချင်တာပေါ့နော်ဝတိဘော၅ပါးဘာဖြစ်လို့လေးလာတယ်လဲကျွမ်းကျင်လုပ်တယ်ဆိုတော့ဒီလိုစားရတဲ့ပြုတ်ခဲ့ပြီတာပရမေဇံရပိတာပုဂ္ဂိုလ်တွေကဒုတိယဇံတက်မယ်ဆိုကြွညံ့တော့စာမျိုးပေါ့နော်အဲ့မှာတေအာဝေစနဝတိဘောသူကတော့ဇံဃာတွေကိုဝင်စားတာအာဝေစနပါတဲ့လို့သူကအာဝေဇံနဲ့ဝင်စားတာမျိုးဝိတေဝိစရပိတိဒုက္ခဧကတဟာအဲ့ဒီငါ့ဘုဒ္ဓမှာဝိတေကကျမ်းနာကိုတွေ့ရအခုကျမ်းစာတွေ့ရတယ်။တာမန်နေတဲ့အချိန်မှာတွေ့ရတာဟာအရသာတခု။ငြိမ်ပြီးနေရတဲ့အခါမှာတွေ့ရတာရတာမရှိ။ယောဂီတို့ကြုံခုမှာပါအိတ်မဲ့ဆိုတဲ့ယောဂီတွေပေါ့နော်။တကယ်ရည်ရွယ်ချက်တကယ်ကိုအိတ်ချင်တာတော့။တကယ်ကိုအိတ်ချင်တာ
ဒါပေမဲ့လေစိတ်ကဘလို့လွတ်ပြီးတော့အဲ့အတွေးတွေကိုလက်ခံထားလိုက်မသိအကွာထင်တာပေါ့နော်တကယ်ကအဲ့အာယုံပေါ်ကိုဝီတက်တွေလိုက်လိုက်တင်ပေးနေတာအဲ့ဒါကိုပြောလေကြံစီတယ်လို့သူကသုံးတာကိုအဲ့ဆိုတိရောလည်းမတွေးပါဘူးအိုးအိုးစိတ်ဆိုတာကိုယ်နဲ့ကန့်နေတာကိုညာကိုမတွေ့နဲ့အာယုံကမမြဲဘူးအာယုံကမြဲတယ်လားတဲ့ဆိုတော့ကိုကလက်ခံထားလို့ဒီတိုင်းပဲအဲ့အာယုံကိုကိုကစိတ်ကသွားသွားကန့်လို့စိတ်သဘောဝနားလည်ထားနေပြာအာယုံကိုယူတတ်တဲ့သဘောသည်စိတ်ပဲဒီတော့မတွေးဘူးဘယ်လိုပဲပြောပြောတွေးမှန်သည်မနေတာဒါကြောင့်မို့တကယ်အိတ်ချင်တဲ့လူတယောက်တွေအတွေ့အသိပင်မှန်တယ်အခုကြည့်ဇန်ရတဲ့ပုံကိုဝိတက်ပင်မှန်စေတယ်ဆိုတာသိသွားတယ်ဘာလို့သိတာလဲအာဝဇနာတို့ဆင်ချင်းကြည့်လို့တစ်ခုစီတစ်ခုစီတစ်ခုစီတော့ဝိတက်ဝိစာရပိတိဒုက္ခဧကတာဆိုပြီးတော့တစ်ခုစီကိုဆင်ချင်းကြည့်လိုက်တဲ့အခါမှာဟာဝိတက်ကတော်တော်ကျန်တာကိုဝိတက်ကတော်တော်ကျန်တာကိုဟောသိသွားတော့ပြရတာလွယ်တယ်လေဗျာအေးဒီအသီးထဲမှာပယ်တိကကောင်းတယ်ပယ်တိကမကောင်းဘူးဆိုတာမသိအကုန်လုံးပယ်ဖို့မဖြစ်နိုင်ဘူးလေပယ်တိကမကောင်းဘူးပယ်တိကကောင်းတယ်ဆိုမကောင်းတဲ့တိပဲဖယ်မှာပေါ့ကောင်းတဲ့တိရောချန်ထားမှာပေါ့နော်ပြီးတော့သမာပိစနာနံပါတ်2သမာပိစနာသမာပိစနာဝေတိပေါ်ဆိုတာဝင်စားတာပြောတာဇန်ရကာစာယောဂီတွေသည်စင်ချင်တာနဲ့ပါစေဝင်စားတာမြတ်ပါစေဟုတ်ပြီနော်အော်ဇန်နဲ့ပတ်သက်ပြီးအထက်ထက်ဝင်စားမှုတဲ့ပုဂ္ဂိုလ်ဆိုရင်တော့စင်ချနာများရတယ်စင်ချနာများမှာဘယ်ဟောဖျားမဲဆိုတာသူသိတာကိုဗျာဒါသမာပိစနာဇန်ဝင်စားတာအေးကိုကြုံခဲ့တဲ့အာယုံကိုပြန်တွေးသလိုပါပဲအာသွားခဲ့လာခဲ့တဲ့အာယုံလေးကိုဒီတွေးပြီးတော့ငါနဲ့သူနဲ့ဘယ်လိုသွားခဲ့တာဘယ်မှာစားခဲ့တာပြန်ပြီးတော့တွေးတယ်လို့ပဲเนาะအခုလည်းဇန်ဝင်စားဒါတွေမကဘူးဗျအတိုင်းစာမဲ့လုံးလုံးမရဘူးအတိုင်းစာနဲ့လုံးရတယ်အဲ့ဒါကြောင့်အတိတ်ဌာနသုံးအတိတ်ဌာနအတိတ်ဌာနရတယ်ဘယ်ချိန်ထိပဲအော်အဆုံးစာမသွားမလုံးနဲ့လူကသမင်းစာစာရအောင်မှာလူကအလုပ်ရှိသေးတယ်အဲ့ဒါကြောင့်အတိုင်းစာနဲ့ဒါ limited သွားအဲ့အဋ္ဌာဌာနာသူကသတ်မှတ်ထားတယ်ပဲချိန်တီပဲချိန်တီဆိုပေမဲ့တစ်ခါကြရင်ဥစ္စာတွေစိတ်ကအောစေရကြိုက်ပြီးဆိုအဲ့ဒီမှာနစ်နေတတ်တာမျိုးမလုပ်နေတယ်ဒါကြောင့်ဘောဌာနာလေးဘောဌာနာဌာနောင်းလည်းလောတူတူကိုကိုပဲဗျာကိုကြိုက်တဲ့ဟာလေးလောက်ရင်လေအဲ့ဒါဒါတစ်ခါပဲတစ်ခါပဲဒါခဏပဲခဏပဲမရဘူးအဲ့ခဏနဲ့အဲ့တော့ခဏပေါင်းများစွာပြတ်သွားတယ်ဒါဆိုမှဖြစ်လာအတိုင်းစာမဲ့ဖြစ်လာအတိုင်းစာမဲ့မရဘူးဘုခန္နာထပါဒါဆိုသူကကိုတိကြလာလူပြောမလဲဒီ perfect timing ပဲပြောကြပါဘူးစကားပြောတဲ့ခါမှလည်းအိုးပြောတဲ့စကားလုံးတွေရလဲသူကပြောမှ9မိနစ်ပဲပြောမှာပေါ့ဗျကိုပြောချင်တယ်ပြောလို့မရဘူးစကားမပြောချင်ပြောမှာပေါ့ဆိုမှန်တယ်လေအတန်ခွဲစကားလူပြောရင်တော့ပြောတတ်ဘူးပေါ့နော် presentation နေနဲ့သူကခြားပြတော့မယ်ဆိုရင် तू ပြထားတဲ့ topic နဲ့ခိုက်တဲ့စကားပြောမှဒါ organize ဖြစ်တယ်ဒီလိုကတကယ်အစတန်းရှိတယ်ဆိုတော့ကိုယ်သတ်မှတ်တာပေါ့ဗျအဲ့ဆိုတော့ကြည့်ရောဝင်စားတဲ့ချိန်ထားတဲ့ချိန်က perfect ဖြစ်နေရတယ် perfect ဖြစ်တယ်ဆိုတော့အဲ့ဒီအတွင်းမှာလုံးဝစကလုံးတွေထွက်သွားလို့မရအောင်ထိန်းတာ9မိနစ်ဆို9မိနစ်အတွင်းပေါ့နော်7မိနစ်ဆို7မိနစ်အတွင်း9မိနစ်ပြီးရနဲ့ dance ဆိုတာအာလက်ကိုဖြောင်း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 ဒီအဲ့လိုပဲပေါ့နော်ကိုယ့်ကိုယ် PD တက်တက်တက်ဖြစ်တယ်နောက်တစ်ခါလေးဒီတိုင်းပဲကွတ်ထီကိုဖြစ်နေရတာကြွန့်ကျင်ဖို့ကိုရဲ့အခြေအနေကိုပြတာဥစ္စာလည်းပဲဇန်ပြောတာမဟုတ်ဘောเนาะကြောင်းတဲ့တဲ့အချိန်တုန်းကဆိုရင် तू က project တွေပေးလိုက်တယ်အဲ့ project ကိုလုပ်ပြီးတော့ဆွေးနွေးကြတယ်ပြောကြတယ်ဆိုကြတယ်ပေါ့เนาะတော်တော်လေးအဆင်ပြေပြီးဆိုရင်ဆရာတွေကနေပြီးတော့ presentation လုပ်ဖို့အတွက်အချိန်ကိုအမှန်ပေးလိုက်တယ်အော်ငါ့မင်းတမန်ပေးတဲ့အတွက်ဥစ္စာကပြောစရာအများကြီးဆိုတော့လေ reach ရတယ်ဗျာဘုရားပြောမယ်ဘုရားပြောမယ်ဘုရားပြောမယ်တခါကျရင်ပြောမယ်လုံးလုံးနဲ့မပြရရရှိတယ်လွတ်သွားတယ်ရှိတယ်ဒါဆိုရင် perfect မဖြစ်ဘူးဒါကြောင့်သူကအဋ္ဌဌာနဝဋ္ဌာနနှစ်ခုနဲ့ချိန်ချတာဟုတ်ပြီနော်ဒါတင်လာဆိုမဟုတ်သေးဘူးလုံတော့သေးဘူးတဲ့နံပါတ်5ပေစာဝေမနာဆင်ခြင်တယ်ဒါကြတော့ဇောနဲ့ဆင်ခြင်တာအာဝိဇ္ဇနဲ့ဆင်ခြင်တာနဲ့ဇောနဲ့ဆင်ခြင်တာမတူဘူးတဲ့အဝဇန်ဆိုတဲ့ဒီချိန်ပဲလေမတော်တော်ဝဇန်ဒီချိန်ပဲ
ဆိုကြတော့ဇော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 ဘယ်ဝိတိမှာကြည်လိုက်ကြည်လိုက်ဇောဟာအများဆုံးပဲလေပိုကျွမ်းကျင်တာပေါ့ဗျာပိုအသေးစိတ်တာပေါ့အဲ့ဒီအချက်၅ချက်နဲ့ဝင်စားလိုက်ပြီကျွမ်းကျင်လို့ထားလိုက်ပြီဆိုရင်နောက်တစ်ဆင့်ဒုတိယဆန်နောက်တစ်ဆင့်တတိယဆန်နောက်တစ်ဆင့်စတုတ္ထဆန်နောက်တစ်ဆင့်ပစမဇန်ပေါ့နော်ဇန်တွေတက်သွားတယ်အေးအဲ့ဒီဇန်နဲ့အားများသေးဘူးအခုခေတ်ကတာဗုဒ္ဓပွင့်တဲ့ကာလနဲ့သွားကြုံလို့ခန္ဓာဒုက္ခကိုသိအောင်ဆိုတော့ဉာဏ်ကိုလေခန္ဓာပဲပြန်လှည့်ပေးတာအရင်ကအဲ့လိုပြန်လှည့်ပေးတာထုံးစံမရှိဘူးအဲ့လိုသာပြန်လှည့်ပေးတဲ့ထုံးစံရှိခဲ့မယ်ဆိုရင်တိရရမင်းသားပေါ်ရမှာဖြစ်လာစေအကြောင်းကိုမရှိတာလှည့်ပေးနိုင်တဲ့စွန့်ရင်မရှိဘူးမရှိတော့ဘာလို့လဲဆိုတော့လှည့်ပေးနိုင်ပေါ့နော်အခုခေတ်ဆိုရင်တော့ကမ္မထံပြဆရာတွေကမ္မထံပြဆရာတွေကလည်းပဲဘလောက်ပဲတို့တို့လောကီတွေ့ကြုံနေရှိတယ်ပြောပြောပေါ့နော်လောကုတ္တရာတွေ့ကြုံဆိုတာဆရာဆရာလာတာပေါ့ဗျအဲ့ဒီဆရာဆိုတာလည်းပဲတခြားလာတာမဟုတ်တန်ခါလာတာဟောအဆင့်ဆင့်ပေါ့နော်အဲ့ဆိုတော့လက်နည်းကိုတည်သွားတယ်ဒါကြောင့်မို့ဦးဇင်းတို့ကကံကောင်းတာနုံးဆိုဆိုဘာမှပြီးမှာမဟုတ်ပေါ့ဘူးအခုဉာဏ်နဲ့မလဲပဲနဲ့ရှိကိုဆက်တိုးမယ်ပုံစံသွားမယ်အဲ့ဒါမှကမ္မထံသမထကမ္မထံရဲ့အားနည်းချက်ကိုတွားတွေ့မှာကိုနော်အဲဆိုတော့ဝတိပုံ၅ပါးနဲ့တွန်းကျင်စွာအားထုတ်ထားတဲ့ယောဂီတယောက်နေနဲ့ရှေ့ကိုတက်မလို့ပြတ်သွားလာကြရတယ်။ဥပမေဇမေဇန်တိတက်သွား။ဥပမေဇမေဇန်တိယုံနဲ့ဆက်ဆက်နေတာမို့လို့သူမှအားနည်းချက်တွေရှိတာ။ဒါကြောင့်နံတိတန်ဆက်ဆက်မယ်ဆိုတော့အာကာသနင်္စာယတနာဝိညာဉ်နင်္စာယတနာအာကိစ္စယတနာနေဝတညာနာတညာယတနာအဲ့ဒါသာထပ်တယ်မယ်ဆိုရင်တော့ကမ္မထံ40ပြည့်သွားပြီ။ကမ္မထံ40ထဲမှာအာရုပ4ပါးတည်တံပါတာတော့မမေ့နိုင်တော့ယောဂီတို့သတိုင်းဆယ်တင်ကြောမပေါ့နော်။သတိုင်းဆယ်ပါအာတုဘ10ပါအနုပတိ10ပါအာပြောပေါ့အပ္ပမညာ4ပါ။ပြီးရင်အဟာရပတိကူလသင်ညာသတုတ္တတို့ဝါဝတ္တအ36ပါအဲ့ဒီ36ပါးလीဇံရတာလည်းပါတယ်ဇံမရတာလည်းပါတယ်ဇံရတာကိုပါတာကြီးတာတောင်ပါလीရူပဇံပဲပါတာเนาะအရူပဇံမပါဘူးရူပဇံ5ပါးပဲရမှာဒီထက်ပိုရစရာအကြောင်းမရှိဘူးဥပမာဆိုပါစို့အာနာပါနနဲ့ရှုမှတ်တဲ့ယောဂီအာနာပါနာနဲ့ရှုနိုင်ရင်ဇံ၅ပါးရတယ်အဲ့ဒါအိဇံကရူပဇံမာမာပြည့်သွားပြီလားမပြည့်သေးဘူးရူပဇံ၅ပါးတဲ့နဲ့တမပတ်လူတာရဖြစ်ဖို့ဆိုတာဖြစ်နေလူတာရဖြစ်ရင်နောက်ထပ်ကမ္မထထထထပြရတယ်အဲ့ဒါ၄ပါးဇံနေတဲ့အာရူပ၄ပါးဆိုတာအာကာသနင်္စာယနာဝိညာဉ်နင်္စာယနာအာဇဉ်ယနာဒေဝတဉ္စနာလေးပါဟုတ်တယ်ရူပဇံတိယုံတဲ့ပတ်သိကျွမ်းကျင်တာမှန်တယ်နာနဲ့ပတ်သိမကျွမ်းကျင်နာနဲ့ပတ်သိမကျွမ်းကျင်အဲ့ဒီယုံနံတွဲပြီးတော့လှုပ်ရှားတဲ့အခါမှာကျွမ်းကျွမ်းကျင်ကျင်နဲ့ကောင်းမွန်စွာကိုယ့်ရဲ့စွမ်းအင်ကိုပြဖို့ဆိုတာမဖြစ်နိုင်ဘူးအဲ့ဒီကိုယ့်ရဲ့စွမ်းအင်ပြတာကြတော့အပိယံသူကသုံးတာဟုတ်ကြနော်အဲ့ဒါလေးကိုလည်းမြင်ထားဖို့အဲ့ဆိုရင်ရူပဇံ၅ပါးရပြီတဲ့ရပြီတာပုံကိုတယောက်ကတော့တာအရူပဇံ၄ပါးသွားအဲ့ဆိုတော့ကမ္မထံ40ပြီးသွားတာပေါ့နော်အရူပဇံ၄ပါးထပ်ထည့်တော့အာကာသနင်္စာယတနာဝိညာဉ်နင်္စာယတနာအာဇဉ်ယတနာနေဝတိနင်္စာယတနာဆိုပြီးတော့အာရူပဇံအရူပဇံ၄ပါးဩပေါင်းထည့်လိုက်တော့ဗျာ5ပါးအဲ့ဒီ5ပါးမှာသမာဓိဟိုပါဒါကတော့မန္တာသာမန်ပုဂ္ဂိုလ်နဲ့ပြောတာပေါ့နော်တိတ်ခထက်တဲ့ပုဂ္ဂိုလ်နဲ့ပြောရင်တော့ရူပဇံက၄ပါးတည်းပါအဲ့ဒါသမာပတ်၈ပါးတော့မှာပေါ့နော်ဖေယယဟန္တာထက်မှာဖေယတော့ပြောစရာမလိုပေါ့နော်ယဟန္တာထက်မှာဆိုပြောစရာရှိတယ်ယဟန္တာလေးရှိတယ်ရှင်သာရိပုတ္တရာရှင်မောဂလန်တို့ကတော့မပါပေမဲ့လို့သာမန်ယန္တာတွေပါသေးတာဘူးဗျာ။ဟောကိုပါရပြီတဲ့။တမပတ်ကိုပါရပြီတဲ့။ဟောနောက်ထပ်ဘာတွေရောက်မှာတော့အေးအဲ့ဒါကမ္မထံ40ထဲမှာပေါ့နော်။ဘယ်တော့ပဲကျွမ်းကျင်နေပြောပြောအဆုံးသတ်ဆိုတာအနာကိုထားတဲ့အရာကြီးတယ်။အဲ့ဒါက
لوكي أبين لوكي لوكي أبين تا لوكو درامو كو لوكي تو سانتا كا وزنو أ نم سنزان شيرا بونو تكيس تما با شيبا تما با كو با يا تارا بوكو ديا أبيني يا ري سوري نيا ما أبيني نامي كا تو سانتا أروباي نامي ما بوكو ديا روبا كودو بيزمزان روبا كويا بيزمزان أي بيزمزان نباهو أبيني لو كمريا روبا كودو بيزمزان كا بروزين تودا با تكرا كا ناغان تي بونو روبا كويا بيزمزان سو يان دا بو အေးအဘိညာလူရမြာဘူးလူရမ်းမြာဘူးရဟန္တာရမြာဘူးအာမရမြာမြာတော်တော်လေးထူးခြားမှာဒါကြောင့်မို့အဘိညာဆိုတဲ့စကားလုံးကထူးခြားတဲ့အရာလေးထူးခြားတဲ့ဉာဏ်လိုရင်းရင်းဟုတ်ပြီနော်လောကီအဘိညာအလွန်အကျွံထူးသည့်နိုင်တဲ့ရူပါဟုသောပိစမဇန်နဲ့ရူပါကရိယာပိစမဇန်ကိုအဘိညာလို့ခေါ်တယ်အဲ့ဒီအဘိညာနဲ့ပတ်သက်ကျွမ်းချင်းချင်းတဲ့ဆိုရင် ခုနပြောခဲ့တဲ့ကမ္မထာနဲ့မှာဥဒ္ဓေါငါမျိုးပဲပြောခဲ့တယ်လေဒီအာနာပါနာပြောခဲ့တယ်အာနာပါနာနဲ့ရူပါဇံငါးပါးကြားသွားတယ်ဆိုကြပါစို့အဲ့ဒါနဲ့အာမြန်တဲ့တော့ထပ်ထပ်တဲ့ကမ္မအာရုပ္ပ၄ပါအဲ့ဆိုရင်ကမ္မထာ၄၀တော့ကမ္မထာငါးပါးကျွမ်းသွားပြီပေါ့နော်ကမ္မထာငါးပါးကျွမ်းတဲ့အပိညာရတာမဟုတ်ဘူးကပိုင်း၁၀ပါးရတာဒါကြောင့်မို့အပိညာရဲ့အခြေအနေလိုက် ကပိုင်းကျွမ်းချင်ရတယ်ပထဝီအဘောဒေသောဝါယောဝေါနာကန္တာရတအဟောနာကန္တာရတအောက်ရဘောကရှိပါတယ်နီလဘိတလောဟိတပထဝီအဘောဒေသောဝါယောဆိုတန်စီလာတာအဲ့လိုကိုကရနီလဘိတလောဟိတဩရတအာကာသအာလောကအဲ့ဒါတွေကကောင်းကင်မှာပြန်တယ်ပဲပြောပြောမြေကြီးရှုံးမယ်ပဲပြောပြောဒီထဲမှာသွားမယ်ဆိုဆိုဒီထဲမှာသွားမယ်ဆိုရင်အမှားရှိမှာသွားမှာတွက်လို့ရမှာလေအဲ့ဆိုပါကျွမ်းရတယ်ပထဝီကတိုင်းကျွမ်း ပထဝီကတိုင်းမကျွမ်းဘဲနဲ့ရေထဲမှာလက်လျှောက်တော့မရဘူးလူရဲ့အမြင်ထဲမှာဆိုရင်တော့ဒါရေပြင်းလို့မြင်တာပေါ့ဒါပေမဲ့အဘိညာသမယဆိတ်ထဲမှာတော့ဒါရေပြင်းမဟုတ်မြင်ပြင်းပဲဒီတိုင်းပဲမြေရှိုးတယ်ဆိုတာမြေထဲမှာတိုးသားပေါ့တီကောင်းမှမဟုတ်ပဲတီကောင်းတော့မှတိုးတာကြည့်လိုက်ကြည့်ကြည့်ကြည့်ဘယ်တော့ရောက်မှာဆိုမသိနိုင်ဘူးရှာနာနာကြည့်လိုက်ရှာနာနာလေးတော်တော်လေးတော့ရှုံးကန်ခဲ့
ربنا ده انا ممكن يعني انا ما فيش متين بو نو تو كان يا تي ابريدي بن سان لو اكو يا ميري اتشي تعالى بيدنا انت ميو تجدك يا بيا تو بو ده اتشي ده اكو كو كده بوبو تو يي سكلون دي كو مدان دي نه كاما تو ما بالو ما فيش بو سورا له تو ا تي بي دا သူများမထဲဘူးဆိုတော့သူကပါမဖြစ်မှာဘာဖြစ်လို့အနည်းငယ်နေခဲ့တဲ့ပုံပုံလေးအဲဒါကြောင့်490နဲ့ကိုဘောင်ကြွေးတာမှန်ပေမဲ့တပါးခြံထားတာသည်အာနန္ဒလွယ်ရှင်အာနန္ဒလေးပြပြင်းမဲ့ဆံပြီးတဲ့အချိန်ကစားပြီးတော့လေသူတော့ကောက်ကိုခဏမေးထားသူများရဲ့တော့ကောက်ကိုပဲသက်သားပါစေတော့ဆိုပြီးတော့အမျိုးမျိုးလိုက်ကောင်းချတာပေါ့နော်သူကလည်းကံတမျိုးပဲပြောမှာပေါ့ตัวผีไปနိုင်သူကြီးပဲပြောမှာผีနိုင်သူကြီးလို့ပြောလို့မရသူကတော့တစ်ခါတစ်ခါကျနားမူတာမျိုးတရားပရိနိဗ္ဗာန်ဆောင်းလို့ဆိုငိုတာပဲဟာသောတာပန်ပုဂ္ဂိုလ်ငိုလာဆိုငိုတာပေါ့သောတာရှိတာမခံနိုင်ဘူးလေဟောမီးရောဂေါတမီပြင်းမဲ့ဆန်တော့လေသူငိုတာပဲသူမခံနိုင်ဘူးနောက်ဆုံးတတ်တော်ပြာကြပြီတဲ့ခါမှာအဲ့ပြာလေးကိုယူပြီးတော့လေတန်ခတ်ညံနဲ့ပြောသေးတာသစ်ပင်ကြီးတွေဘလောက်ပဲကြီးကြီးအချင်းတန်တော့ပါလေပြူလဲပြီးတော့ပြက်သုံးရသလိုပဲတဲ့ဘေကုဏီသာသနာမှာသစ်ပင်ကြီးနဲ့တူတယ်ဘောရမီအခုလဲသွားညရှာပြီတံဝေကညံယူကြဒါမဲ့တံဝေကညံယူကြသူကသာပြောနေပြီမဲ့သူရဲ့နှုတ်သားထဲမှာတော့ဘလောင်းစူးနေတာပြောမိတို့တော့ဘောရမီလဲသူကယဉ်ကြည့်တာဟုတ်ဗျာဒီတဲ့ပူရင်နေတာတော့ဗျာအေတဲတောင်မှကြည်ပါလားအလုတ်ကျွေးအေတဲပါနေတာကိုဗျာခေနာမှာနေပြီးတော့ဘုရားကိုတသက်လုံးတို့တွေ့ရပါလို့ဤလို့သူက
ပန်ခဲ့တဲ့ဆိုဆိုဖះကဘယ်လောက်ချစ်မယ်ဘယ်လောက်ခင်မယ်ဆိုတာမှန်းလို့မရဘာနဲ့ချစ်တယ်ပြောပြောဗျာတတာနဲ့ချစ်ချစ်တဏှာနဲ့ချစ်ချစ်ကြိုက်တယ်လို့ပြောဘာဖြစ်လို့ဆိုတော့ तू ကသူဇင်ကြော်ပြီးသောတာပန်အဆင့်တော်မှရှိတာပေါ့အနာဂတ်မဟုတ်ဘူးလေအနာဂတ်ဆိုကာမရာဂကင်းပြီးသားဗျာဘာသာကင်းပြီးသားကာမရာဂကင်းတဲ့အတွက်တဏှာနဲ့ချစ်တယ်ဆိုတော့မရှိဘူးပြီးတော့ပြပါရကင်းမိတာပြီးတော့ဒုက္ခဆိုခုမှမဖြစ်ဘူးဒါပေမဲ့ရှာနာတာပေါ့ပေါ်တာပဲရှိသေးတာဟုတ်ကမရာကလည်းမကင်းပြပါရလည်းမကင်းအဲလိုနဲ့ပဲဗျာဟိုလိုနေတဲ့ဒီလိုနေတဲ့အချင်းကကုန်းလာတာသတ်မှတ်တဲ့ရက်ကရောက်တော့မယ်အခုဒီသူကသောတာပန်ဆင်းအောင်မတက်သေးဘူးကြိုးစားရှာတယ်ကြိုးစားရှာတယ်ခရီးကိုသတိရတဲ့အခါဖះရဲ့တရားကိုမိနေတတ်တာမျိုးသူကဖះဆိုပုံတော်ပဲတရိယတယ်ကုံတော်ပဲတရိယတာဒါကဖះနဲ့ပဲဆိုင်တာလေတရားနဲ့မဆိုင်ဘူးဘလို့မှတရားမရတော့သူပြန်စဉ်းစားတယ်ငါဖះပြတရားမရတာလေအော်အာနန္ဒာမင်းဟာလေတရားကျင့်မယ်ဆိုချက်ချင်းတရားရမယ်ပုဂ္ဂိုလ်ငါ့ကိုလုံးပြွေးနေလို့သာလုံးမြလုံးမင်းတရားမရသေးတာပါကွာဟာတရားစကားနှကောမရှိဘူးသက္ကတော်ဘဂဝတာတံပေါ်မယ်။ဖះဟောတဲ့တရားအားလုံးသူကျင်းပြီးမှဟောတာဖြစ်တဲ့အတွက်ပြောတဲ့စကားမှားစေကြောင်းမရှိဘူးဆိုပြီးတော့တတိလေးထားပြီးတော့လျောင်းထိုင်းရက်သွာဣရိယာပုလေးပါကင်ပြီးတော့ရှမ်းတာဖြစ်တယ်။တာမန်လမ်းလျှောက်ပြီးပြန်လာတဲ့လာမယ်ဆိုရင်ပေါ့နော်အခန္ဓာလာမယ်ဆိုရင်တော့လူတွေကညှို့မှာ။အဲ့ဒါကြောင့်ညှို့ရှုပြီးသွားပြီ။ကျောင်းတော်ကနေပြီးတော့အခန္ဓာဝိဝါရတောင်ပေါ်တာပေါ့နော်တတ္တပန္နိလိုင်းကိုတဲ့အဲ့ဒီနေရာရောက်အောင်သွားမယ်ဆိုရင်တီကောင်ကတိုးနေမယ်ဆိုရင်ခန္ဓာပြည့်တဲ့သူရောက်မှာမဟုတ်ဘူးအခုတချို့ဇာကရှက်မလားဗန်ဖောက်တဲ့ကားရေလေအာမြေကြီးကိုတူရတာအကြာကြီးတူပြီးမှအိမ်ဗန်အောက်ရောက်တာလေအဲ့လိုတူဖို့လဲရှင်အနန္ဒာအလုံးမဟုတ်ဘူးရှင်အနန္ဒာယဟန်လေယဟန်ဟာသူထုံးစံအရာပေမြေကြီးကမှတူခွင့်မရှိဘက်သိပင်ကမှခုတ်ခွင့်မရှိဘူးလေဗျာမဖြစ်နိုင်တာကြီးကိုအခုကကတိုင်းတစ်ခုကိုလိုတယ်ဆိုတာပြောချင်တာအပင်ရင်သုံးတော့မယ်ဆိုရင်အပိုင်းပါမကိုရတယ်ဆိုတော့သိစေချင်လို့ပြောတာပေါ့နော်အဲ့ဒါသူကသမပန်ရှင်းပါရပြီသားဉာဏ်နဲ့လည်းဖြစ်ပြီးသားနောက်တော့ပါလဲပါလာလဲလောကီပင်ရင်လည်းရှားပြီးသားဖြစ်သွားတာဩအဲ့ဒီဘိညာဉ်သုံးချတဲ့အခါမှာရေထဲကသွားမှာမဟုတ်ဘူးလေမိအုံးနေသူရှိုးရမယ်ဆိုတော့မြေကမာနေတာပထဝီဓာတ်အားများတဲ့အရာကိုရေကြီးလို့ပေါ်ပါတယ်အဲ့ဒီတက်ကတူသွားဖို့ဆိုတော့ဘယ်လိုမှမဖြစ်နိုင်ပါဘူးဆိုင်ကောင်းရှင်တော့မပြောတတ်ဘူးပေါ့ဘုရားနိုင်ကောင်းမရှိဘူးအဲ့ဒီအချိန်မှာပါဝင်စားရတယ်ဆိုတော့ပါဘောကတိုင်းအဲ့ဆိုကတိုင်း7ပါးမှာပါပဲနဲ့အဘိညာဉ်ဆိုတာမဖြစ်ဘူးကတိုင်း7ပါးကျွမ်းကျင်အဲ့ဆိုစမ်းကြည့်ကံတန်40သာပြောတာဗျာအခုကျင်းလိုက်တာ5ပါတယ်အာနာပါနတစ်ပါးကျင်းလိုက်တဲ့တော့ရူပဇံ5ပါရအရူပ4ပါထက်လိုက်တော့အရူပဇံ4ပါရတယ်ရူပဇံနဲ့အရူပဇံပေါင်းတော့တမပတ်10ပါတမပတ်9ပါရတယ်ပြန်ပြီလားမပြန်သေးဘူးရှုပ်ပြီလားမရှုပ်ရသေးဘူးငုတ်ပြီလားငုတ်လုံးမရသေးဘူးဘာလို့လဲဆိုရင်တစ်ပိုင်း7ပါလို့အဲ့ကံတန်40ဟာစီးမကံမပေါ်နေတာပေါ့ဘူးတမရီအားကောင်းပြီတော့ဘဝရှင်တဲ့အချိန်ပဲဖြစ်ဖြစ်ဘဝတည်ဆုံးပြီးတဲ့အချိန်မှာပဲဖြစ်ဖြစ်ရလာမယ့်အကျိုးတွေပဲစောင့်နေတဲ့တရားတွေညာအခုကတိုင်း7ပါးစိုက်တဲ့ကတိုင်းကြည့်လိုက်ပထဝီကတိုင်းကခြေထဲမှာသွားလို့ရတယ်အာဘောကတိုင်းကမြေထဲမှာသွားလို့ရတယ်ဘဝရကတိုင်းကတိဥ္ဇကလို့ပေါ့ရှူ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 လေထဲကိုမြင်အောင်ပါသူတို့ကလောက်ကြံထားတာပိစောကတိုင်းမိမှုံလို့ရတာနန္ဒမနန္ဒနဂါမင်းနဲ့ရှင်ပေါကလန်အာနီလာပိတလောဟိတာဩရတာအဲ့ဒါရမ်းမို့ဘူးခန္ဓာကိုယ်ကြောင့်ပြောင်းလို့ရသလိုသူထိလိုက်တဲ့အရာအားလုံးကရွှေပြေးပြောင်းလို့ရတယ်အမရိရှင်ပြားရေအဲ့လိုဒီစွမ်းနီမာရောအဲ့ဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေဘာလို့ပင်ပေးပါလားဗျာဘာလို့မအောင်ကိုရီလန်တော့မြန်မာမြန်မာနိုင်ငံရွှေနိုင်ငံပြောင်းမလုပ်နဲ့ကိုတခုမှလုံးဝမအောင်ဘူးဒီမဲ့လူသားမှာတန်ကျောရှင်ပြားရေကြွပါတော့ကိုကဝင်နေပါတော့အာရရသူ့ရဲ့ဘိညာဉ်ကိုကုတွက်တယ်လားသုံးမလားဗျာသူသုံးလို့ရတာပြောတာပ
ပြီးအာဂါသာအလောကအာဂါသာအာဂါသာ space ကိုပြောတာခန္ဓာကိုပြောင်းလဲလွတ်လို့ရတယ်အာလောကခန္ဓာကိုယ်နဲ့အလင်းတွေအများကြီးထွက်အောင်လဲလွတ်လို့ရတယ်နီလာနီလာနေစရန်တီဘီတာဘီတာစရန်တီယောအဲ့ဒါရဲ့အကြောင်းတွေတော့နီလာဘီတာလောဟိတဩရတာဝေအာယာထွက်လာတာမဟုတ်ဘူးအဲ့ဒါပိုင်းရထွက်လာတာမြင်အောင်ကြည့်အဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တရားပါခန္ဓာဘာတွေထွက်တယ်ဘာတွေဖြစ်တယ်ဆိုတာဒါဘာကြောင့်ဖြစ်တယ်လို့ဒီအဲ့ဒါအဘိညာဉ်အစွမ်းပဲဒါပေမဲ့အဘိညာဉ်လို့ဥစဉ်တော့ယင်ကတိခရမှန်ပေမဲ့ဘာအဘိညာဉ်ဆိုကြောက်ဆိုမသိအဲ့အဘိညာဉ်ကိုအားရှိအောင်လုပ်ပြတာတပိုင်းနော်အဲ့ကြောင့်ဘယ်လောက်ပဲဇံဘိညာဉ်တွေရထားတယ်ဇံရထားပုံကိုဖြစ်ဖြစ်ပထဝီနဲ့ပတ်သက်ပြီးဇံရောက်ပြန်တော့ဒါမှပထဝီကျွမ်းတာဒါကြောင့်မို့ဇံဥစဉ်တို့ထင်တာပေါ့နော်တာမန်ဆိုရင်အာနာပါနနဲ့ဇန်ရရင်အလုံးပြီးတော့ကျင်တာမဟုတ်ဘူးအာနာပါနနဲ့ဇန်က၅ပါးပဲအာနာပါန၅ပါးပဲပထဝီပြန်ဝင်စားပထဝီပြန်ရှုအာနာပါနဇန်အာနာပါနဇန်ပဲပထဝီဇန်ပထဝီဇန်ပဲမတူဘူးယောဂီတွေရဲ့အဲ့ဒါဇန်တွေအများကြီးအများကြီးဇန်များနိုင်တဲ့ကမ္မထံလွဲရင်ကျန်တဲ့အလုံးကဇန်တွေကြီးပဲကိုယ်ထင်တာအော်အာနာပါနာယီပြီးပြီဆိုရင်ဇန်အလုံးပြည့်သွားကျင်တာမဟုတ်ဘူးမဟုတ်ဘူးအာနာပါနာနဲ့ဇန်၅ပါးရပြီနောက်ထပ်၄ပါးရတယ်ဘယ်ရင်လို့ချင်းပထဝီကတိုင်းနဲ့ပတ်သက်ပြီးတော့ဇန်ရအောင်လုပ်ဒါမှသူကျွမ်းကျင်မှာပေါ့အဲ့မျိုးဒါကြောင့်မို့ကမ္ဘာထံအာလုံးကိုကျွမ်းကျင်အောင်လိုအပ်တာကြီးပါပဲဒီတိုင်းဘယ်ဟာမှအလကားမရဘူးအမှန်တကယ်ကမ္ဘာထံတခုရတော့ဘူးပေါ့မှန်တယ်အဘိညာဉ်မရဘူးဆိုရင်ကိစ္စမရှိဘူးအဘိညာဉ်ရဖို့အတွက်သူများတဲ့ထူးခြားဖို့အတွက်ဆိုရင်တော့သူများတဲ့ထူးခြားအောင်ကမ္ဘာထံအလုံးပြန်လေ့လာပြီးတော့ကျင့်ရတယ်ဒါပေမဲ့မရခင်ကကျင့်တာနဲ့မတူတော့ဘူးဗျာရပြီးသားကျင့်တဲ့ပုံကိုတရားဖြစ်တဲ့အတွက်ရှော့ကနေရှော့ကနေရှော့ကနေသိမ့်မြန်တာဆိုပါစို့ဗျာဒီပုံဆွဲတဲ့ပုံကိုဥစဉ်လို့ဆွဲခိုင်းတသက်ဆွဲဖက်ဖို့ပုံဆွဲတဲ့ပုံကိုဆွဲခိုင်းသူလည်းချက်ချင်းမရဘူးဒါပေမဲ့ကျွမ်းကျင်ကြည့်ကိုဖြစ်ကျင်တာလေးကိုပြောလိုက်တာဟောရှော့ကနေရှော့ကနေအော်မြန်လိုက်တာမြန်လိုက်တာမြန်လိုက်တာအဲ့တော့ပါဟောဝတိဘောဝတိဘောကျွမ်းကျင်ပြီးသားပုဂ္ဂိုလ်တယောက်ကဘယ်အလုပ်လုပ်လို့ကျွမ်းကျင်ပြီးမှပြောတာနော်ဘယ်အလုပ်လုပ်လို့အားလုံးကတူတူပဲတတိုင်း7ပါးလဲပဲရူပဇံ၅ပါးရစီတာပဲလေပြန်ကြည့်ပေါ့အာနာပါနနဲ့ရူပဇံ၅ပါးရစီတာပဲလေဒါကြောင့်အာနာပါနနဲ့ရူပဇံရပိတာပုဂ္ဂိုလ်တရားအပင်ញင်ရခြင်းနဲ့ဆိုရင်အပင်ញင်နဲ့ပတ်သက်ကျွမ်းကျင်နဲ့ကျွမ်းကျင်ခြင်းနဲ့ဆိုရင်ပထဝီကတိုင်ဝင်စားအဲ့ဆိုရင်ဒီထဲမှာလမ်းချလို့ရမယ်ဒါပေမဲ့မြေထဲမှာရှုလို့တော့မရဘူးအဲ့ဆိုရင်မြေထဲကရှုခြင်းနဲ့ဆိုရင်တစ်ခါအာဘောကတိုင်ကိုတစ်ခါပြန်ရှုကန့်ချီဒါဆိုကမ္ဘာတန်40စလုံးတော်တော်ကျွမ်းကျင်အောင်ကိုမှတ်ရမှာအော်ဒါကြောင့်မို့အဲ့ဒါကြည့်တော့လေအဘိညာဉ်ထားပါတယ်ဆိုရင်ရှင်မောကလန်တို့ပူပူကြည်ညိုစရာကောင်းတာ။သာမန်ပုဂ္ဂိုလ်တွေကကမ္မဋ္ဌာန်းတစ်ခုနဲ့ဇန်လေးတစ်ခုရပြီးတော့ကျင့်နေနေတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်တွေကကမ္မဋ္ဌာန်းများစွာနဲ့ဇန်များစွာကျွမ်းကျင်အောင်လုပ်ထားတာ။ကိုယ်မှအလုံးများပါပြီအမလေးလှုပ်ရှုပ်ပါပြီလို့ဘလို့ပဲစင်ချီတွေပြီးနေပြီးနေအဲ့ဒီဇန်ရပြီးတော့အဘိညာဉ်ရအောင်လုပ်တဲ့ပုဂ္ဂိုလ်တွေရဲ့စွမ်းအင်ကိုဘလို့မှမမီနိုင်အောင်ကိုဝရီယောဘလို့မှလည်းလုပ်မရအောင်ပွာချတာရှင်မြတ်ရေတော်တော်ပြင်းစရာကောင်းပါပဲတော့အေးအဲ့လိုပြင်းတဲ့လူကိုဘာမှမရတာအဲ့လိုပြင်းနေမှာဆိုလို့ကိုထီနာမေတ္တနေရတာအရင်ပယ်ပေးတာနော်ဒါကြောင့်အားလုံးကလင်းဖြစ်နေပြီသားဟုတ်ပြီဒါဆိုရင်အပင်ញင်နဲ့ပတ်သက်ပြီးတော့ဒီလောက်လေးသိထားရင်တော်ပြီလေဘယ်ကမ္မထမ်းကြောင့်ဗာပင်ញင်ဖြစ်လာလဲလို့ဆိုတော့ပြီးတော့မှာပေါ့နော်ဒါဆိုအပင်ញင်ကြည့်အောင်နံပါတ်1 AD ဝီတာအပင်ញင်AD ဝိတာအပိညာကလောကီနော် AD ဝိတာဆိုတာခန္ဓာကိုယ်ကို clone လုပ်တယ်အခုကျညာဖန်ကျညာဖန်မှန်တော့အခုဇက်ကရိုက်နေတာလीတယောက်ထက်တဲ့ခန္ဓာအများပြောင်းကိုအော်လုံးလုံးနေပြီကျညာဖန်ဖန်အဲ့ဘုရားရဲ့အပိညာစကားနဲ့ပြောမယ်ဆိုရင်ဒါအေဒီဝိဒအပိညာပဲတယောက်မှအများမှတယောက်ကိုပေါင်းထုတ်တာဖွဲ့ထုတ်တာပေါင်းထည့်တာခွဲထုတ်တာပေါင်းထည့်တာအားလုံးဒီအေဒီဝိဒအပိ
ရင်ခေါ်တယ်အဲ့ဒါကြောင့်ရှင်စုလဘန်ဆိုနာမည်ကြီးပဲရှင်စုလဘန်ရူပဇံနဲ့ပတ်သက်ပြီးဣတိတေရတာသူရဲ့အကူကြတော့အရူပဇံနဲ့ပတ်သက်ဣတိတေရတာတယောက်မှအများတယောက်မှအများကိုကွဲဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးကျန်တဲ့ပုံကိုယ်တွေနိုင်နေတဲ့တယောက်မှအများခွဲလို့ရတယ်ဒါပေမဲ့တပုံစံသေးတယ်ရှင်စုလမကျတော့မဟုတ်ဘူးတထောင်ခွဲလိုက်တပေါင်းခွဲလိုက်တသိန်းခွဲလိုက်တယောက်မှမတူဘူးအဲ့ဒီမတူတာကိုတောင်မှလောက်တာပြောတာနေတာမတူအောင်ကိုသူကအပိညာဉ်ကိုနိုင်နင်းတာဒါကြောင့်သူကအိတ်အိတ်ကလေးရတာကိုဗျာဒါဆိုအေဒီဝီဒါဆိုတာကလူဖန်ဆင်းတာပေါ့နော်တယောက်မှအများအများမှတယောက်အများအများအများကြီးရေရှုဘိုးဗျာအကုန်လုံးဖန်ဆင်းနေတဲ့တကူကိုAD ဝိဒအပိညာဉ်ခေါ်တယ်ဒါဆိုရင်မြေရှုမှုပြန်တယ်ဒီတော့ကတိုင်းပါသွားပြီလေကတိုင်းဆက်ပါမပါနဲ့ပဲရမယ်ဗျာကိုကခလုံးနေတဲ့သူ့ရဲ့ပုံစံကိုကိုကထွင်းခြင်းလဲဆိုရင်ဖန်ဆင်းခြင်းလဲဆိုရင်ပေါ့နော်သူကအသားရောင်ရွှေရောင်လေးဖြစ်နေရင်ကတိုင်းရောဩရတာကတိုင်းရောင်ကျောင်းမောင်းပိတာကတိုင်းရောင်ကျွမ်းနေအောင်ပါမကျွမ်းမဲ့လည်းဘလို့အယောင်တော့တူမှာတော့နော်အဲ့ဒါက AD ဝိဒအပိညာဉ်နောက်ထပ်လာမယ်နံပါတ်2ဒိဗ္ဗသောတာဒိဗ္ဗသောတာအဲ့မှာဒိဗ္ဗဆိုစကားလုံးလေးပါနေဗျမူရင်းကတော့နတ်ပေါ့နော်နတ်တွေကဇံရောင်လောက်ဆရာပေါ့နတ်ဖြစ်တာ ਨੇ ဒိဗ္ဗသောတာပါပြီသားဒါဆိုဒီကိုပြောနေတဲ့စကားကြားနေမှာပေါ့နော်ကြားကျင်တဲ့အချိန်မှာကြားတာအာရကြားနေတာပေါ့တရားတော့ကိုယ်စကားဘယ်သူမှနားမှာမဟုတ်ဘူးနာမပြောနဲ့အနားမှာရှိတဲ့လူတာနားမဟုတ်အဲ့ဒါတချို့တွေးမှာငလီဒီကိုဘာမှပြောရတော့ပါဘူးဘာဖြစ်လို့လဲနတ်တွေကဒီတော့တန်ကြားနေမှာဆိုလို့စူတောင်းတယ်အိမ်မှာရှိတဲ့လူတာမှာခေါ်ပြောတကယ်ချင်းလာအောင်ကစကားပြောစရာရှိလို့ပြောနှစ်ခွန်းသုံးခွန်းရှိတယ်အလုံးရှိသေးတယ်ဖတ်သွားတာဘာလို့ကြားလဲဒီတန်မကြားချင်ဘူးနော်နတ်တွေကြတော့ကံကပေးတယ်အကျိုးကျေးဇူးမလို့အော်ဒိုကြပါဒါအဲ့လိုကံပေးတဲ့နတ်တွေရဲ့နားနဲ့တူတဲ့နားဖြစ်လို့ဒိဗ္ဗသောတာသောတာဆိုတာနားအောင်ပြောတာပဲနတ်တွေနားလို့ပဲတဲ့ဘလောက်ပဲပုထုဇဉ်ဖြစ်ဖြစ်သောတာမဖြစ်တက္ကရာမဖြစ်လူသားထဲကနေတော့နတ်တို့ကြဖို့ဆိုရင်ဒီတိုင်းတော့မရဘူးတဲ့ကြာဘာလို့လဲဆိုရင်ဝိညာဉ်လိုတယ်အဲ့ဒါကြောင့်သူကဒိဗ္ဗတော်တာအရာနတ်နာလို့ခေါ်တယ်အတန်မှန်တယ်များကြားတာအဲ့လိုကြားတဲ့ခါမှာလဲသူကြမ်းကျင်တဲ့စိတ်ကိုညွန့်လိုက်မှသူကကြားတာနော်စူပါမန်ကကြည့်ပေါ့အပေါ်တက်သွားပြီးတော့ပေါ်ကထောင်ကြည့်တယ်ဒီကိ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 သူကပြဿနာတက်နေတဲ့နေရာလောက်ပဲသူကရောက်တယ်ဒါတောင်မှပြဿနာကြီးကြီးမားမားရောက်တဲ့ဖြစ်တဲ့နေရာလောက်ပဲသူကသွားနိုင်တာနေရာတိုင်းပြဿနာတိုင်းကိုသူရှင်းပြနေတာမဟုတ်ဘူးအဲ့မှာကြည့်အိုးဒီလူတွေတော်လိုက်တာလို့ခန္ဓာကိုအများကြီးလဲခွဲပြီးတော့ဒီပြဿနာပေါင်းများစွာလောက်တာလဲတွေ့ရတယ်အဲ့ဒါအေဒီဗီဒအပိညာဉ်ရဲ့သဘောကိုသူကဆောင်းထားတာဖြစ်တယ်ဒီလူတွေကတော်တော်ကိုတော်တယ်ပြောရမှာတော်တော်ကိုတော်တယ်ပြောရမှာတန်တရားတော်ဖြစ်မိတယ်ပြောရမှာပေါ့နော်ဗုဒ္ဓစာပေတွေကိုကြည်ပြီးပဲဇာကားတွေရိုက်နေသလားတန်တရားဖြစ်စေတကယ်တော့ဟုတ်ချင်မှဟုတ်မှာပေါ့နော်သူတို့ရဲ့စေကူလည်းဖြစ်ဖြစ်မှာပေါ့နော်ဆိုပါစို့ the ဆိုဇကာ THOR ဆို the ဆိုဇကာပေါ့နော်အဓိကတော့တူလေအဲ့ဒီလူကြီးသုံးတာအဲ့ဒီလူကြီးကိုဘယ်သူမှကန်တော့မရဘူးသူပြေးလိုက်ပြီဆိုတောင်ဆန်းနဲ့ခြေသွားတာလူဆန်းနဲ့တည်သွားတာပဲအဲ့ဒါဝိသုဝဏ္ဏမင်းရဲ့တူနဲ့တူလို့ပဲသူတော့ထားတာဝိသုဝဏ္ဏမင်းကဒီလုံးရှိတယ်အဲ့လိုပဲအော်စရာပြောတာပါဒါတက်ဆန်လို့ပြောတာပေါ့နော်အဒီဝိဒါဝင်လို့တချို့ဇာကားတွေမှာဆိုရင်တကူတဲ့နေတော့အများကြီးဖွဲ့ထုတ်တာလေအာဘလို့မှလက်လက်တက်လို့များတော့အများကြီးဖြစ်နေအဲ့ဒါအဒီဝိဒါရဲ့သဘောပြီးတော့ခုနပြောတဲ့စူပါမန်လို့ပေါ့နော်ပေါ်တက်ယူတဲ့နှာထောင်ကြည့်တဲ့ကောင်အာကစ်ကစ်ကစ်ပြည့်တန်နေရတာကြားတာအဲ့ဒါဒိဗ္ဗသောတာရဲ့သဘောသူစမ်းတာပြောတာပါပမာရဲ့ကုတိကိုဘာမှမလုပ်နိုင်သေးဘူးအခုထိသူတို့ရိုက်တဲ့ဇာကားထပ်မင်ကြအောင်ပတ်သေးဘူးထပ်မင်ရင်ကုန်တော့မှာကိုအညာမှမရှိတော့အခုထိသူတို့ရိုက်တဲ့ဇာကားထပ်မင်ကြအောင်မထွက်တဲပင်ကြအောင်မထွက်ပေါ်မှာဗုဒ္ဓဇတ်တော်နဲ့ညီတယ်လို့လို့ဖြစ်နေပြီပြီးတော့နံပါတ်3ပရာစေတဝိဇာ
နနာဒါတော့သူများစိတ်ကိုတည်တာ mind within ပေါ့နော်သူများစိတ်ကိုဖတ်နိုင်အဲအခုလောကမှာကြာတော့တယောက်တလေကြောင်းပဲဖတ်နိုင်တာပေါ့နော်အဘိညာဉ်ရထရင်ကြာတဲ့လောက်အများပါစေအဲ့ဒီအများကြီးရဲ့စိတ်ကိုဖတ်ခြင်းတယ်ဆိုရင်ဖတ်လို့ရတယ်ဒါပေမဲ့အများနဲ့မဟုတ်ဘူးကြာပြီးခဲ့တဲ့9ရက်လောင်မဲ့9ရက်ဒီလောက်ပဲဖတ်လို့ရတာတလပြီးသွားတာဖတ်လို့မရဘူးတလကြိုပြီးဖတ်လို့မရဘူး9ရက်စီပဲရတာဒီနေ့ကရှင်းနေမှာလားရှင်းနေဆိုရင်နောက်ပြန်ဆိုလိုက်မေလာတရားနေ့ကနေတော့ရှင်းနေတွင်မှာတွေးခဲ့တဲ့ဟာတွေအကုန်ပြန်ဖတ်လို့ရတယ်အခုရှင်းရမှာလား15ရက်နေ့ကြီးအဲ့ဒီတွင်မှာဖြစ်မဲ့စိတ်တွေကိုဖတ်လို့ရတယ်ဒါပေမဲ့16ရက်ဖတ်လို့မရဘူးဣဘရဲကဖြစ်ခဲ့တာအဲ့လိုမရတော့ဘူးဒါ process ကဥစ္စာမှာသူများစိတ်ကိုတည်တယ်ပေါ့နော်အခုလည်းတချို့ကားရှိတာပဲလေဒီလိုဒီလိုလုပ်ရတာအာ my weight သူဘာလုပ်နေလဲဘာစကားကြည့်လေဘာကကြည့်နေမှမသိတာတွေ့တယ်အာရှင်းရတော့ကြည့်တာပါပဲဟုတ်ဟုတ်လို့ပြောမလဲဥစဉ်တော့စကားမတက်ဘူးလေစကားမတက်တော့ဆရာတွေကနေပြီးတော့ဇကတွေယူပြီးတော့ကြည့်ခိုင်းတယ်ဗျအဓိကတော့ listening power ပဲနော်ကြားတာလေအကျင့်ရအောင်ဆိုတော့ငါဘုံကြီးမိစ္ဆာဂီတရှိတယ်ဆိုရင်သူပြောမှာပေါ့ငါဆရာဒီတက်မှလာမတက်နဲ့ပြီးပြီကန့်ပဲအဲ့ဒါနဲ့သူကဒီဘက်မှာ၃နေကားလောက်ပေါ့နော်သူတို့ရွေးပေးတယ်ဗျဇက်ကားရောလေသူတို့ရွေးပေးတယ်ကာတွန်ကားလေးတွေပြီးတော့ဒီဟောပေါ့ယိုယိုပေါ့နော်ယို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 ဘုသူရရနိုင်တဲ့ဇက်ကားမျိုးတွေကိုတော်တော်များများသူကကြီးခိုင်းတယ်ပထမကြီးခိုင်းတာကတော့ British accent နဲ့ဖတ်တဲ့ဇက်ကားဒီကတော့အင်္ဂလိပ်ဇက်ကားစစ်စစ်ကိုကြီးခိုင်းတာပေါ့နော်အမေရိကန်ရဲ့တဲ့ဇက်ကားကိုကြီးခိုင်းဘူးသူကဘာပြောလဲဆိုတော့ကလေးလူပဲกว่าတဲ့ကလေးတွေကသူကနေနေတဲ့ခါမှာကြားတဲ့အတန်ကိုလိုက်ပြီးတော့လိုက်ပြောတတ်တယ်ဒါကြောင့်မို့လူတွေကြည့်လိုက်ဆဲတာကိုတတ်တွေ့တယ်ဘာဖြစ်လို့ဆဲတာလူတိုင်းတွေကပြောတာကိုအဲ့ဒါကြောင့်အဆင့်တန်းရှိရှိပြောခြင်းနေခြင်းလဲဆိုရင်အစတန်းရှိရှိနေတဲ့တွေပြောတဲ့စကားတွေနားထောင်ပေးရတယ်တဲ့ကိုကအစတန်းလေးနည်းနည်းရှုလာပြီးဆိုမှကိုကနားထောင်ကြည့်တယ်ကနားထောင်ကြည့်တဲ့အခါမှာဒါအစင်မပြေအစင်မပြေဆိုရင်ကိုကပယ်လို့ရသွားတာတဲ့ကိုရဲ့နားထဲမှာကိုရဲ့ပါးစပ်ထဲမှာရှိနေတယ်ပယ်ရသိက်ခတ်တာဒါကြောင့်မို့လို့သိချင်းခိုင်းတာပေါ့နော်ဒါပေမဲ့ကိုတော့အဲ့လိုဒီအစတန်းရှိတာမဟုတ်ပါဘူးသာဇာကကြည့်တယ်ဆိုတဲ့အကြောင်းလေးသိအောင်ပေါ့နော်ဒါ confection ပုံမှန် confession ဆိုအားမျိုးပေါ့နော်ပြီးမှသူကတော်တော်လေးနားရင်လာပြီးဆိုမှဒီ American accent နဲ့ရိုက်ထားတဲ့ဇာကတွေပေါ့နော်ဒီကတော့ American ဇာကတွေပေါ့သူတို့ကဘန်ဇာကသိသုံးတာအရင်ကဆိုစလို့ F နဲ့စတဲ့စကားလုံးစဉ်ရိုင်းတယ်တကယ်တကယ်ဥစ္စာလို့ပမာစကားမှလည်း mic တယ်လို့ပြောတာနဲ့တူတယ်အရင်က mic တယ်လို့ပြောရင်တော်တော်အချင်းနေမကောင်းတဲ့လူတွေပြောတာအကောင်မဟုတ်ဘူးလမ်းတယ်အော်အကောင်လုံးအဲ့လိုပေါ့နော်အဲ့စကားကအစင်းတန်းရှိတယ်လို့သုံးတဲ့စကားမဟုတ်ပါဘူးတဲ့ဒါတော့ကြုံလို့ပြောတာပေါ့နော်ရှိမှသိလိုက်လားပြောလို့ပြောမှဆိုလို့ပါအဲ့ဒါပြောဦးဇင်းတို့ကြည့်ခဲ့ရတာပေါ့နော်ပြီးတော့နံပါတ်၄ဘောဘေနေဝါသာဘယ်လိုဒီအတိတ်ကနေခဲ့မှုတဲ့ဘဝတွေကိုပြန်မြင်တာတဲ့ဒါလည်းပဲရှိတာပါပဲပိုလန်လူမျိုးလည်းရှိတယ်ပြီးတော့ဒီမှာတရားနာမည်တော်မိတ်တွေပါပို့အော်ဟောထားခဲ့တာထရမ့်ဆိုတဲ့ပုဂ္ဂိုလ်တမတဖြစ်လာမယ်ပြီးတော့ပါလဲအိုဘားမားတမတဖြစ်လာမယ်ဆိုတာဆိုအာကဘာမားဘာဖြစ်လာမယ်ဆိုတော့သူကဟောခဲ့တာအဲ့ဒါကြောင့်အနာဂတ်နာပေါ့နော်အခုကပို့မနေပါဘူးသားနေခဲ့တဲ့ဘဝကိုပြန်မြင်တာမျိုးပေါ့အဲ့ဒါတွေကဒီတိုင်းမရဘူးသမထစိတ်ကိုနှံ့အောင်လုပ်တဲ့ပုံပုံမှပြီးတော့နံပါတ်5ဒေဝစကုပေါ့နော်ဒေဝစကုဆိုတာနဲ့လို့မြင်တာမြင်ကျင်တဲ့လောက်မြင်လို့ရတယ်အာရမြင်တာတော့မဟုတ်ပေါ့နော်အဲ့ဒီဒေဝစကုခြိပေါ့နော်ငါးပါးကိုသူကလောကီပညာငါးပါးလို့သာတောင်းတယ်တကယ်လို့ပေါ့နော်ဒေဝစကုနဲ့ပတ်သက်ပြီးကျွမ်းကျင်သွားပြီဆိုတော့နောက်ထပ်နှစ်ခုအပူရတယ်ဒေဝစကုကျွမ်းကျင်သွားရင်ပေါ့နောက်ထပ်နှစ်ခုပူရတယ်
ไอ้ဒီဘာဆိုစကလုံးပါတယ်စကုဆိုစကလုံးပါဒီဘာကနတ်စကုအမျိုးလုံးနတ်မျိုးလုံးလို့ခေါ်တယ်နတ်တွေကလူပြိုကြည့်တရဘယ်ပြိုကြည့်ကြည့်လို့ရတယ်ဒါတွေမကောက်သူတို့သိမယ်ဆိုတာပါတည်တယ်အဲ့ဒါကြောင့်သူကပါလာလဲဆိုတော့ယထာကမ္မဘက်ကနံပါတ်6ယထာကမ္မဘက်ကသူတို့ရဲ့အကန့်တိုင်းရောက်မဲ့ဘုံလို့ခေါ်ဆိုလိုတာတည်ပြီးရင်မရောက်မယ်ဆိုတာကိုသိတာလေ။အော်တချို့သိကျင်တယ်မလား။တည်ပြီးငါမရောက်မှာပါလေ။သိကျင်တရားကျင့်ပါ။တရားကျင့်ပါ။တည်မဲ့နေ့ကိုသိကျင်တယ်ဆိုအာနာပါနာကိုကျင့်ပါ။တည်မဲ့ဘုံနဲ့ပတ်သက်ပြီးသိကျင်တယ်ဆိုရင်တော့အပင်ကြီးရအောင်လုပ်ပါ။ကိုတယောက်တစ်ပြက်မဟုတ်ဘူး။တရဝတိုင်းအတွက်ဒါကြောင့်ဘုရားကပြောနိုင်တာပေါ့။အဲ့လိုပြောတဲ့အခါမှာလည်းပဲကျောင်းပြောကြတာပေါ့နော်ဒုစရကျွန်းတဲ့ပုံစံအများရှိတဲ့ထဲမှာဘာဖြစ်လို့ဒီဝရက်ကိုပဲငရေကြမဲလို့ရေရေကြီးဟောတာတော့ကျန်တဲ့ပုံစံလည်းဒုစရကျွန်းတာပဲလေဗျာအဲ့မလဲနေပြီးမှကြုံရပြဿနာလေဒါယထာကမူကဆိုတာဘာဖြစ်လို့ဟောနေတာတော့ငါကရန်ပြောတာမဟုတ်ပါဘူးကွာဒီဝရက်ဆိုတဲ့ပုံစံရဲ့ခန္ဓာကိုယ်မှာကုသိုလ်စိတ်ပေါ်တဲ့နေရာမရှိတော့ဘူးဥပမာပြောမယ်ဆိုတော့အဲ့နဲ့ထိုးတော့ပေါ့နော်အဲ့နဲ့ထိုးရင်ထိုးတဲ့နေရာနာရင်ဒေသကောင်းသေးတယ်ထိုးတဲ့နေရာမနာဆိုဒေသမကောင်းတော့ဘူးဒါပျက်စီးနေပြီအဲ့နဲ့ထိုးလိုက်တဲ့နေရာလေးမှာနာပြီးတော့ကုသိုလ်စိတ်လေးဖြစ်တယ်ဆိုရင်အဲ့အထိုးစာလေးလောက်ကုသိုလ်ရှိတယ်ဆိုရင်ဒီပုဂ္ဂိုလ်အပေကြမယ်လို့ငါမပြောသေးဘူးဘာဖြစ်လို့ယထာကံမလေးကံတိုင်းဆိုတာကံဆိုတာကအမြဲတမ်းပုံတည်သွားနေတာမဟုတ်ဘူးကိုယ်စိတ်ကိုပြန်ကြည့်ပေါ့နော်ကုသိုလ်စိတ်ဖြစ်လားအကုသိုလ်စိတ်ဖြစ်လားဒါကြောင့်ဒီလူကတော့အပေကြကိုကြမယ်လို့ပြောရတဲ့အခြေအနေကတော်တော်အဆင်မပြေဘူးရှိမှလည်းမဟုတ်ဘူးအဲတချို့ပြောတယ်မင်းတို့ကသေပြီးငဲသွားမယ်ကောင်းနေသွားမလို့နဲ့ကိုယ်စိတ်ပြောပြီးသားစစ်စာပြီးဌာနနေ6နေရာအမေကိုတတ်တာအဖေကိုတတ်တာယန္တာတတ်တာဖျားကိုဒုက္ခပေးတာတန်ခါကိုနှစ်ဖက်ကွဲအောင်လုပ်တာနေတာမေဆာတိတိရှိတာအဲ့ဒီ6ချက်ရှိရင်တော့ confirm ပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေရဲ့ခန္ဓာမှာဘယ်လောက်ကုသိုလ်လုပ်လို့တော့အဲ့ကုသိုလ်ကြိုးပြရမယ့်နေရာလေးကိုနည်းနည်းလေးအတထူးစားလို့မရှိဘူးအဲ့ဒါနဲ့သူအပယ်ချမယ်လို့ပြောတယ်။တာမန်ပုဂ္ဂိုလ်ကမဖြစ်နိုင်ဘူးပေါ့နော်။ဘာဖြစ်လို့လဲ။ယထာကံမကံတိုင်းဆိုတော့ကံကသိတဲ့အတိုင်းပဲ။ဒီနေ့ကောင်းတယ်မလဲဖန်ဆိုလိုက်ဒီနေ့ဆိုလည်းမနေ့ကကောင်းတယ်ကိုအဲ့လိုမျိုးပဲမကောင်းတာမကောင်းတာမကောင်းတာပဲလုပ်နေတော့မတက်နိုင်ဘူးပေါ့နော်အဲ့ကြောင့်တည်ပြီးတဲ့နောက်ကြောင်းမဲ့ဘဝကြုံမဲ့စီးစိမ်များအကြောင်းနဲ့ပတ်သက်သီးနိုင်တဲ့ဉာဏ်မျိုးကိုတခြားကံဘုကအပင်ကိုခေါ်တယ်ဒါနဲ့မကဘူးနံပါတ်5အနာကတန်တာဒီပါစကူရရင်နော်ဒါအဖို့နှစ်ခုရတာပြောတာအနာဂရန္တာတဲ့နောက်အနာဂတ်နေ့ရက်လနှစ်တွေမှာကြုံတွေ့ရနိုင်တဲ့အရာကိုသူကပြောပြတာအခုကဘာမှာနာမည်ကြည့်နေတဲ့အဲ့ဒကမနာမည်လည်းမြေလည်းမေးတယ်ပစ္စည်းမမြင်ဘူးလေအဲ့ဒကမရခေါ်တာလေအဖြစ်မဲ့ညာဖြစ်မဲ့ဆိုတာပေါ့နော်မှန်မှန်မှန်နေတာအဲ့ဒါကိုကြည့်သွားပြီဖះရုံမှာအပင်ရမယ်လို့မထင်နဲ့ဖះရုံရုံမျိုးရောပင်ရရတာပဲပင်ရရတာလေဖះရုံရတာမဟုတ်ဘူးရူပဇာအရူပဇာရတာလို့ရတာအဲ့ဒါကိုခုဒီဗမာတွေမကွဲသေးဘူးငါတို့ဗုဒ္ဓဘာသာပဲရမယ်ထင်တာဘယ်ကလာကမ္ပဋ္ဌာန်း40ထဲမှာဗုဒ္ဓနုဒတိဓမ္မနုဒတိသံဃာနုဒတိကလွဲရင်ပေါ့နော်ကျန်တဲ့အားလုံးကသရဝတိုင်းမှာရနေတာပဲလေသီလနုဒတိကြည့်လေတချို့ဆိုရင်ကိုကိုကြည့်တဲ့ကိုအေးငါအမတ်ခံရတယ်ငါဒီဘင်းနဲ့ပတ်သက်ဘရောမှာငါမကျွလောင်ဘူးအဲ့ဒါပါပြလို့သူ့ကိုယ်သူပြန်ကြည့်နိုင်လို့ပေါ့ငါလေတက်နေတဲ့လောက်ငါကူညီတာတက်စာကလို့တည်းပြုတ်လို့ရတာပေါ့အလိုတည်း7ပါးမှာပေါ့နော်ဗုဒ္ဓနုဒတိဓမ္မနုဒတိသံဃာနုဒတိဆိုတော့ဖေးရပါမယ်ဒီတရားတရားသံဃာရဏသုံးပါးလောကမှာပုံမှမပေါ်တာအဲ့ဒါကြောင့်မရအောင်ပေါ့နော်ကျန်တာရတယ်ဒါပေမဲ့ဒီဘိညာဉ်ရတယ်ဆိုတာဖေးရတရားသံဃာရဏသုံးပါးပွားလို့ရတာမှာပေါ့တာဗျာတဲ့ကြည့်လေဇံရဆိုင်နေဇံရစီနေတဲ့ကံထံပြန်ကြည့်တဲ့အခါမှာ
15ဘာစလုံးရနိုင်တဲ့ကမ္မဋ္ဌာန်း7ပါးရှိတယ်လေ။တပိုင်း7ပါးနဲ့အာနာပါနသတိ7ပါးပေါင်း7ပါးပဲရှိတယ်လေ။အဲ့ဒီ7ပါးပဲ5ပါးစလုံးရတယ်လေ။အဲ့ဒီ5ပါးစလုံးရပြီးရင်နောက်ထပ်တဲ့ရင်အရူပဇံ4ပါး။အဲ့မှာပြန်တရားတန်ခိုင်းတာတော့မှပါလို့လားဗျာ။ဘုဒ္ဓံတို့တတိကနေပြီးတော့မရဏံတို့တတိတိအဲ့ဒီ7ပါးရဲ့အာဟာရပရိကုလတင်ညာရဲ့စတုဒ္ဓတို့ဝါဝဋ်ထိုင်ကဇံမရဘူးတည်ဗျာ။ရှင်းမထင်ပါနဲ့အခုသင်သွားတယ်သင်ကြားချက်သင်ယူချက်အလုံးပါလေလောကမှာတွေးကြုံရင်ပြန်ရှင်းပြနိုင်ဖို့အတွက်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာတန်တရားရှိရင်ရှင်းဖို့ပဲရန်တမ်းပြီးလောက်တာမဟုတ်ဘူးဒါကြောင့်ဦးဇင်းတို့ဘဒုကမှာစော်ကားစရာအကြောင်းမရှိတဲ့လို့ဘဒုကမှာပြပြောစရာမရှိဘူးပထဝီကတိုင်းလူတိုင်းဝင်စားလို့လူတိုင်းမှန်လို့ပါအာနာပါနလူတိုင်းမှန်လို့ရတယ်အခုသုံးနေပြီလေ breathe in breathe out အဲ့မှာ breathe in မဟုတ်ဘူး concentrate လုပ်တယ် meditation လုပ် that's it အဲ့ဒါကိုဦးဇင်းတို့ကအများသုံးနေနဲ့ level မတက်ပဲနဲ့ကိုသုံးနေနဲ့ level တက်ထားတော့ကိုထဲမှာတော့ဘုံသုံးပါဘူးတကယ်တကယ်ဒါသိစရာလည်းကြီးချမ်းမဟုတ်ဘူးကမ္မထာ40ဟာဟောတာဓမ္မတန်ခါကြွေးရင်အလုံးပိုင်တယ်လို့ရင်ရှားနိုင်တယ်ကြည့်ဒါကြောင့်ပြမာလေးဖြစ်တာပေါ့အဲ့မှာပြမာဖရာတော်မှာတဝိုးပြန်နေသေးတာလေဖရာတရားတန်ရင်တော့သုံးပါးကိုယုံကြည်ပြီးသူပြမာပြစ်ခဲ့မယ်ဆိုဖရာပြန်ပြန်မှမလို့တာဗျာဖရာတရားတန်ရင်တော့သုံးပါးကိုမယုံကြည်ပဲနဲ့ပြမာဖြစ်ခဲ့တယ်ပြီးတော့ဒီလက်ခံပါလေဒီတိုင်းပဲအခုနိယတမိစ္ဆာတိတိခေါ်တာပေါ့နော်လောကမြဲတယ်လောကမှာဖန်ဆင်းတယ်လို့ပြောတဲ့သူတွေဟာလူကစတာမဟုတ်ဘူးပြမာကစတာပြန်ပတ်ကြည့်ပေါ့နော်အဲ့ဒါကြည့်တော့ပြီအိုးဇန်အဘိညာဉ်ဆိုတာဟာဘုံဆိုင်ပြဘုရားဘာသာပိုင်းပေါ့လို့ဘုရားဘာသာပိုင်းတာပါမရှိဘူးဘုရားဘာသာသိပြီးပြောတာပဲရှိတယ်ဒီတရားလေးကိုသိပြီးတော့ပြောခဲ့တဲ့အတွက်ဒါကိုချင်းတော့ဒီလိုညှာနိုင်တယ်ပေါ့နော်ဟောသစ္စာသိရင်တော့မက်ဖို့ရတယ်ပေါ့ဒီတော့ပဲ just show right heart အဲ့ဒါကိုသူကပထမဆုံးပြတဲ့ပုံပေါ်မှာလို့ဒါတော့ copyright နဲ့ကြည့်မယ်ဆိုတော့ဒါပဲ only ပေါ်သူကတော့ဒါပထမဆုံးဆုံးပြထွင်သူပေါ့လေမရှိတာထွင်တာမဟုတ်ရှိပြီးသားရှိပြီးသားအတိအကျပြောပြသွားတာပါပဲเนาะဒါကတော့အဘိညာဉ်၅ပါးသမောအဘိညာဉ်5ပါး၅လို့ပြောရင်ဒီပါးစကုတွေသွားဟောဆိုရင်ဒီပါးစကုကြောင့်ပေါ်လာတဲ့ယထာကံဘကနဲ့အနာကတံသာဒါကြောင့်မို့ငါတို့ဗုဒ္ဓဘာသာမှာပဲသိပြီးတဲ့နောက်ဘာဖြစ်မယ်လို့ပြောနိုင်မယ်မထင်ပါနဲ့ဘေဘာသာယူနာယူတာအကျင့်မှန်သွားတဲ့ခါမှာအကျင့်မှန်လို့ပြောပြီးဆိုရင်သစ္စာနဲ့တော်တော်တိုင်တက်တယ်နော်မဟုတ်ဘူးသူစိုက်မလောက်ပဲနဲ့စိတ်ကို control လုပ်ပြီးတော့နားလေအောင်မြင်သွားခဲ့မယ်ဆိုရင်ဟိုဘဲတိတာမဟုတ်ဘူးသူလည်းတိတယ်သိမယ်လို့ပြောနိုင်တာဟာတရားကျင့်မှာမဟုတ်ဘူးအလေးချက်ညံ့လည်းသိမယ်လို့ပြောနိုင်တယ်ဆရာဝန်တွေကြည့်လိုက်သူတရားကျင့်တာမဟုတ်စမ်းတာအခုကရိယာစမ်းတာ6လပဲခဏအဲ့ဘယ်တော့တေတော့မှသူပြောနိုင်တာပဲဒါပဲအဲ့ကြောင့်ဦးဇင်းတို့ဘယ်သူမှထင်သေးစရာရှိပါဘူးဘယ်သူကမှလည်းပြပြောစရာမရှိပါဘူးရှင်းပြဆိုဦးဇင်းတို့ကိုယ်တိုင်ကအရင်ကအဲ့လိုပြောမမြင်ခဲ့ဘူးပေါ့နော်အမြင်တွေမကျေခဲ့ဘူးအဓိကတော့သင်ကြားမှုပါပဲဘုရားစာပေကိုသင်ရတယ်ဆိုတော့ဒီမြထင်သိဖို့မဟုတ်ပါဘူးလောကအကြောင်းနားလဲခန္ဓာအကြောင်းသိဖို့ပေါ့နော်ဓမ္မသာမှန်ကန်တဲ့နေလည်းချင်းကတ်တာမဟုတ်လို့သိဆုံးပြီးတဲ့ခါမှာအပယ်မကြမှာကျင့်သုံးတဲ့ခါမှာလည်းမှန်တဲ့တရားကိုချင်းကတ်နိုင်မှာပေါ့နော်အခုဆိုရင်သမထကမ္မထ40ပြီးပါပြီနော်သမထဝိယစေတဘာဝကသမာဓိကျင့်မှာကကမ္မထံ၄၀ပွားမှာကအာဝနာပွားမှာကနမိတ်ကျမှာကဇံထူးခြားတာကအဘိညာဉ်ဒီဘီအရာပုံပြီးတမာဒီကို
ရအောင်ကြိုးစားမယ်ဆိုရင်ကမ္မဋ္ဌာန်း40ကျက်ကတစ်ပါးပါနဲ့ယူပါနဲ့ပွားမလဲภาวนาနဲ့ဘွားပရိက္ခမภาวนาဆိုတဲ့နှမိတ်ထင်မဲ့ပရိက္ခမနှမိတ်ပေါ့အဲ့လိုမျိုးထင်းထင်းနဲ့နောက်ဆုံးပฏิပါကနဲ့မရရင်မပူနဲ့ဇံရမယ်ဇံရပြီဆိုရင်ဘယင်ရမှာပေါ့နော်ရမယ်နော်တက်ပြီးသွားပြီသမထကမ္မဋ္ဌာန်းသမာဓိတည်ခြင်းတဲ့ပုဂ္ဂိုလ်တရားကမ္မထံ40တက်ကတပပါကိုယူလိုက်ပါယူပြီးရင်ပွားပါပွားတဲ့ကမ္မပရိက္ခမပါဝနာရှိပြီသားနော်ဟုတ်ပါပြီသားပေါ်လာမှာကနမိတ်ရမှာကဇံအဘိုစုကအဘိညာဉ်ပြီးသွားပြီပြီးသွားပြီအဲ့ဒါလောကီပဲဘာဖြစ်လို့လောကီပြောတာလဲဆိုတော့အဘိညာဉ်ရတယ်ပြောပြောဇံရတယ်ဆိုဆိုအဲ့ဒီပုဂ္ဂိုလ်တွေရဲ့သွားရလန်းသည်ဒီမှာဖြည့်တွေပြဒါနာသီလသွားရလန်းကလူနဲ့လူစရိုက်သွားရလန်းကအပယ်၄ဘုံလူစရိုက်သွားရလန်းအပယ်၄ဘုံဒါနာသီလသွားရလန်းကလူနဲ့ဇံရသွားရလန်းကဒီမှာပေါင်းလိုက်တော့လူနဲ့ဒီမှာအပယ်32ဘုံအဲ့ဒါဘာခေါ်လောကီလို့ခေါ်တယ်နော်လောကီဆိုတာလောကီ30ဘုံထဲမှာနေနေတဲ့ဘဝနေစေတဲ့အရာဟောနေတာပဲရှိတယ်လားဆိုမဟုတ်ပါဘူးဗျာလွတ်တာလည်းရှိပါတယ်ဘယ်သစ္စာမှာတော့လည်းသစ္စာနဲ့ဘုသစ္စာရှိသေးတာအယူအခုပြောခဲ့တာလေတာနော်လေတာပဲရှိတာမဟုတ်ဘူးလွတ်တာလည်းရှိပါတယ်ကြကြမို့လုတ်တဲ့လုတ်ကိုပြန်ကြည့်ရတယ်လဲတဲ့လုတ်လားကျတဲ့လုတ်လားလဲတာနဲ့လုတ်တာပို့လို့ရတယ်အခါကျလုံးဝလုံးနဲ့လဲလဲဆွတ်သွားတတ်တယ်အဲ့ဒါကြောင့်ဉာဏ်ကြီးကြည့်တယ်ပြောတယ်ဉာဏ်ရေးကိုကြည့်လဲရမှာလွတ်သွားတာတချို့ကြတော့လုံးဝလုံးနဲ့လဲထွက်သွားတာဩဒါဆိုရင်ကျွန်တော်လုံးဝလုံးမင်းကြီးတော့ဒီဖို့သူအပ်ပြီးထင်းတယ်လူတွေကတော့ထင်မှာပေါ့နော်သံဃာလွတ်အောင်ဆိုရင်၄ငါးရွယ်ဖပြရမလားကာမောင်းလည်းပြရမလားလို့ထင်ကောင်းထင်မှာပေါ့နော်မဟုတ်ဘူးမဟုတ်ဘူးသမထကိုကျင့်သုံးတယ်လို့ပဲကျင့်သုံးရပါတယ်တဘာဝဓမ္မကိုနားလည်အောင်ကြိုးစားရပါတယ်ဟုတ်ပြီနော်ဒါဆိုရင်ဘာလို့မှလဲဆိုတော့ဝိပဿနာကမ္မထဝိပဒနာဗာဗျာမီကမ္မထံသမထကမ္မထံဝိပဒနာကမ္မထံဩသမာဓိရအောင်လုပ်တဲ့လုပ်ငန်းဉာဏ်ပေါ်အောင်လုပ်တဲ့လုပ်ငန်းတူမမတူတာဝိပဒနာမှာစကားနှစ်ခုရှိတယ်ဝိရပဒနာရဝိပဒနာဝိကအရှင်းပဲဆိုရင်တော့ထူချားတာမတူပဲပြန်ခြားနာတာကိုဒီဘာမတူတာလဲဆိုတော့လောကမှာရှိတဲ့ပုဂ္ဂိုလ်ရဲ့အမြင်နဲ့တကယ်တကယ်ရှိနေတဲ့အရာကိုမြင်တဲ့အမြင်မတူဘူးတဲ့အဲ့ဒါထူးခြားတာပေါ့တဲ့လောကမှာရှိတဲ့ပုဂ္ဂိုလ်ကဘာမြင်လဲဆိုတော့ဒုက္ခချမ်းသာတာကိုမြင်တာချက်စင်းတာကြုံမှာအော်စင်းရလိုက်တာကွာသူများစင်းရခြင်းဟောသနာပါတယ်လေအဲ့ဒါကိုစင်းမလို့ထင်လို့မထင်တာကိုယ်တော့ချမ်းသာမှာပဲထင်တာအဲကြောင့်ဒုက္ခပြီးတော့လောကမှာရှိတဲ့ပုဂ္ဂိုလ်တွေကအတ္တကိုယ်တည်းပဲကိုယ်တွေ့တာအမြတ်တော့တွေ့ဘူးဓာတ်တွေပဲဆိုအိဆာမြဲမဲ့ထင်တာမေးကြည့်ပေါ့မြဲမဲ့ထင်လို့ကုတိရှာတာမရသေးဘူးလေမနေ့ကသေမယ်လို့သာသိကြည့်ပါလားလို့ဘယ်လိုရှာအောင်မှာတော့မြဲမယ်လို့ထင်နေတော့မယ်တနည်းအားဖြင့်မသေးသေးဘူးလို့ထင်တာမြဲမယ်လို့ထင်တာပဲမြဲတယ်လို့ထင်ပြီးပြောရင်အော်ငါတို့ဘတော်မှမသေးတော့ဘူးလို့ထင်မှမြဲတယ်ထင်ပုံရတယ်မဟုတ်ဘူးမသေးသေးဘူးလို့ထင်တာလည်းပဲမြဲတယ်လို့ထင်ရရောက်တာပဲဘာဖြစ်လို့ဖြစ်ပြတဲ့ဘောကစကန့်မလန့်ရှိနေတာကိုမြင်မှမမြင်တာဘို့ဒါကြောင့်ဝိကထူချတာဘာလို့ရလဲအိသဒုက္ခအနတ္တအနေနဲ့မြင်တာထူချတာပတ္တနာကရှူတာမှတ်တာပေါ်လာကြည့်တယ်သိအောင်လုပ်တယ်ထပ်သိအောင်ကြိုးစားတယ်အဲ့ဒါပဿနာပေါ်တယ်
ဟုတ်ပြီနော်အဲတချို့သုံးတာပေါ့ဝိပဿနာလားဝိပဿနာလားကြားရတယ်လို့ပြောသူတို့ပြောကြံပြောသိစမ်းမရှိဘူးအဲမှာဝိပဿနာဝိပဿနာဝိကသာမန်မြင်တဲ့ထူခြားတဲ့အိသဒုက္ခအနတ္တအနေနဲ့ပဒနာရှုတတ်တာမြင်တတ်တာဝါတတ်တာဟောဒါဆိုရင်ဥစ္စာတော့ဒီလိုကြီးလောက်ပြီးတော့မှတ်နေမှာအိသဒုက္ခအနတ္တထင်တယ်လို့မမြင်နဲ့ရှုမှတ်ဝါပဒနာရှုမှတ်ဝါတချို့ကမြင်တယ်မြင်တာရှုတာလေတချို့ကမှတ်ထားတယ်အခုဆိုဆိုလို့အနိစ္စဒုက္ခနာတ္တမြင်သေးတာမဟုတ်ဘူးတကယ်တကယ်မြင်နေဆိုကတော့ရောပေါ်မှာဆိုတာဉာဏ်နဲ့မြင်သေးတာမဟုတ်ဘူးဟုတ်ပြီနော်ဒါမျိုးဆိုလို့အော်မမြဲပါဘူးလေဟောဒုက္ခပါပဲလေဟောအနတ္တပါပဲလေလဲလဲမှတ်နေတာမျိုးပေါ့နော်အဲပွားတာကြတော့မစိမေးပြီဟောပိစိကဗုဒ္ဓတွေရဲ့အာသာချက်ကိုကြည့်လိုက်အရိယာဖြစ်ပြီးကိလေသာကင်းပြီးအရိယာဖြစ်ခြင်းတယ်ဆိုရင်ဝိပဿနာမရှိဘဲနဲ့ဖြစ်ကုန်မဖြစ်ဘူးယုတ်ပြီးတော့ဒါတော့ယုံတာသူရဇန်ဆန်တော့ထွက်เสียလည်းမလိုဘူးအသေးသန်ခြင်းเสียလည်းလိုဘူးဒါမဲ့ဉာဏ်သာဖြစ်နိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကပိစိကဗုဒ္ဓတွေပဲခန္ဓာကိုယ်မှာကြာလာတဲ့ရေလေးကိုကြည်ပြီးလည်းပဲကျမ်းမှဖြစ်သွားတာ။ဟောအမျိုးသမီးတယောက်တဏ္ဍာရာကြီးတဏ္ဍာသွေးတာကြီးပြီလဲပဲယန္တာဖြစ်တာ။သိရွယ်လေးကျွေသွားတာကြီးပြီလဲပဲယန္တာဖြစ်တာ။အဲ့ဒါရှုတယ်ခေါ်တာ။အဲ့ဒါမျက်စိနဲ့မြင်ပြီးတော့ဉာဏ်တဲ့ကိုထက်ခန္ဓာမှာကတ်ကြည့်လိုက်တာနဲ့ယန္တာဖြစ်တာ။အိုးဝိပဿနာသိရွယ်တာ။ဒါကြောင့်ဆရာတော်ကြီးကပြောတာရှိတယ်။သမထတဲ့ရှုမှတ်တာခက်တယ်တဲ့။ဒါမဲ့ရတာကြတော့ရွေးလိုက်တာရှုမှတ်တာခက်တယ်တကယ်ကိုခက်တာထိမ့်ရတာကိုကွန်ထရိုးလောရတာစိတ်ကိုကွန်ထရိုးလောတော်တော်ခက်တယ်အာမထွက်စင်းနဲ့အော်အောင်းကြီးပြီးတော့မထွက်အောင်လောရတာဝိပဿနာတော်တော်မထွက်တဲ့သူလို့မဟုတ်ဘူးဝိပဿနာထိမ့်ရတာမဟုတ်ဘူးပြောမိတာရှုမှတ်ပွားရတာထွက်သွားပါစေထွက်ခွင့်ပေးဒါမဲ့သီးနေတဲ့လွတ်ထားလို့ပြောတာတော့မဟုတ်ဘူးမတူဘူးဒါကြောင့်မသမထကအကျင့်ခဲ့တယ်အရလွယ်တယ်ဝိပဿနာကျတော့အကျင့်လွယ်တယ်အရခက်တယ်အခုကြည့်လေကျင့်တာကြည့်လိုက်အိုးပိစိကဗုဒ္ဓတွေကျင့်တာတော်တယ်ပဲသွားတယ်လို့လို့အာတခါအသက်တန်ကျင့်တယ်လို့လို့ငါတို့များလေးဒိဋ္ဌဝင်တာအချိန်မှမနေတော့ပါအခုဒီမြတ်တယ်လည်းရအောင်လို့ကိုယ်စင်ကပွားမယ်စင်လေးရှုနဲ့မရဘူးဒါမဲ့ရှုပြီးရှုပြီးရှုပြီးတော့မြင်ပြီးမမြဲတဲ့အရာတွေကိုမြင်ပြီးတာများရင်မမြဲဘူးဆိုတာမှတ်မိသွားတာမမြဲဘူးဆိုတာမှတ်မိသွားရင်ပွားတဲ့ခါမှာမမြဲဘူးဆိုတာပေါ်လာတာပဲလေဒါကြောင့်မို့ရှုမှတ်ပွားများတာကိုပတ္တနာဘယ်လိုရှုမှလဲရှေ့မှာအနေစားလို့ရှုအနေစားလို့မြင်ပြီးအနေစားလို့မှတ်ပြီးအနေစားလို့ပွားပြီးဒုက္ခလို့ရှုပြီးဒုက္ခလို့မှတ်ပြီးဒုက္ခလို့ပွားပြီးနတ်တလို့ရှုပြီးနတ်တလို့မှတ်ပြီးနတ်တလို့ပွားပြီးဒါကြောင့်မို့ကိုယ်စိတ်ထဲမှာပေါ့နော်အရာရာမြဲတယ်လို့ထင်ရင်အနေစားမမြဲဘူးအနေစားမပြေအနေစားမမြဲဘူးတကယ်တကယ်ဉာဏ်နဲ့မြင်တာမဟုတ်သေးဘူးမှတ်ခိုင်းတာအဲ့ဒါအဲ့လိုမှတ်နေတဲ့အခါမှာတခြားအာယုံကများဆိုပုံတော့ပြီးတော့ကိုယ်မှတ်တဲ့အာယုံကိုမမြဲဘူးဆိုတာလည်းပဲစိတ်ကတစ်ဖြည်းဖြည်းနဲ့သိလာတာပဲလေမကျွမ်းကျင်ရင်မှန်ကျွမ်းကျင်တဲ့အခါမှာဘွာဟုတ်ပြီနော်ဒါဝိပဿနာပဲအဲ့ဒါဝိပဿနာကသိလွယ်တာပဲဝါလာလာလာနေတာထိုင်တာစားလာအိုးပုံစံစုံပြဘယ်လောက်ကြည့်လဲဆိုဥ္ဇာရပတ္တဝကံမေတံပဇာနာကာရီဟောတိအင်တာတက်လာရတယ်တချို့ကထင်တာပေါ့နော်အမလီတရားတွေကမြတ်တာမို့လို့ဒီနေရာနဲ့မသိတော့ဘူးလို့ထင်တတ်တယ်မဟုတ်ပါဘူးဗျာတတိနဲ့ပညာရှိတဲ့နေရာတိုင်းဟာသိတော့တာကြီးပါပဲအင်တာတက်လည်းတရားပဲလေကိုယ်တော်ဘုဒ္ဓရှင်မှာပြောထားတာလေးရှိတယ်။အညတရဘေကုဆိုတာမစင်ကြတဲ့မှာယန္တာဖြစ်တာလေ။စနေနဲ့တနေ့နဲ့တက်နေတယ်လို့ဆိုရင်သိတယ်။အ
အပရမတ္ထပါရိသုဒ္ဓိသီလလို့ခေါ်တယ်သူကလူနဲ့မြမဖြစ်ခြင်းလို့စောက်တည်တဲ့သီလမဟုတ်ဘူးကိလေသာကင်းခြင်းလို့စောက်တည်တဲ့သီလမျိုးကိုအပရမတ္ထပါရိသုဒ္ဓိသီလလို့သူကသုံးတာကိုသူဥပမာနှစ်ခုထုတ်ပြတယ်အဲ့မှာဘုရားလက်ထက်ကတိတ်တမထေအကြောင်းရယ်နည်းနည်းလေးပြန်မြင်တာပေါ့နော်အဲ့လိုသာပြောပြနေစာဖတ်เสียရလို့တော့ဘူးအဲ့ဒါမျိုးဒီတော့စာဖတ်တော့ရှင်းပြပဲဖတ်ပြပါဖတ်ပြီးရှင်းပြပြန်ပြောပြပါဒီလိုမျိုးကြောအောင်ပါပြောလို့ရတာစီတေသမထေကိုဥပမာထုတ်ပြတယ်ပေါင်တစ်ဖက်ချိုးပြီးတော့မှတ်သွားပုံလေးပေါ့နော်တစ်ချက်နောက်တစ်ခုကညတရာဘေကူကိုထုတ်ဘာဖြစ်လို့ညတရာခေါ်တာဆိုတော့မထင်ရှားဘူးနာမည်သိတယ်မရှိဘူးဆရာတို့တစ်ပါးအနေနဲ့သာနာမည်ကြီးတယ်ဟိုးယောဂါဖြစ်တယ်နောက်ဆုံးရမစင်းလေးအလဲလေးနဲ့လေအချင်းမှာပဲဒီမှာပေါ့နော်အခုပြောရင်ရှိမဲ့တော့အခုပြောတာကိုလို့ချင်မှာမဟုတ်ပါဘူးတရားထက်ပါပါတာအနာဖြတ်သွားတဲ့ဥစဉ်လေးတစ်ပါးလေးသံဝေကရတယ်လို့လို့ပေါ့နော်ရွက်တယ်လို့လားသံဝေကရတာမပြောတတ်ပါဘူးအဲ့ဒါနဲ့ဆရာတော့ပြန်ပြောတဲ့အချိန်မှာပေါ့နော်နတ်ဖြစ်ချင်ရင်လွယ်လွယ်လေးပဲအဲ့ဒီစိန်နဲ့တိလိုက်တာနဲ့နတ်ကဖြစ်ကိုဖြစ်ပြီးသားဒါပေမဲ့ value သီလရဲ့တန်ကိုကြာတော့မှဆိုလို့အဲ့ဒီသီလကိုအခြေတဲပြီးတော့အဲ့မစင်လေးလေးရှိနေတဲ့ဈာတဲ့ကလည်းတရားမှတ်လိုက်တာသောတာပတိမေသောတာပတိဘုသက္ကတဂါမိမေသက္ကတဂါမိဘုအနာဂါမိမေအနာဂါမိဘုအရတမအရတဘုရသွားတာဒါကြောင့်မို့ဝိပဿနာမဉ္ဇပုညံနဲ့ပတ်သက်ပြီးမသိတော်တဲ့နေရာဆိုတာမရှိဘူးတတိနဲ့ပညာသာရှိနေပါစေတတိနဲ့ပညာမရှိရင်သင်တော်တဲ့နေရာဆိုတာမရှိဘူး။ဘုရားရှိခိုးထိုင်လဲမှမသင်တော်ဘူး။ရှင်းမှထင်တယ်။နော်။ဒါကြောင့်ဝိပဿနာရဲ့အလုပ်ကတတိနဲ့ပညာကပ်ထားတဲ့အလုပ်ပဲ။ပညာမှလည်းပဲအခုတဆင့်ချင်းသွားမှာပေါ့နော်။ပညာမှကိုထင်တယ်လို့ပညာမျိုးမဖြစ်စေရဘူးဗျာ။လမ်းဟောင်းတိုင်းလမ်းကြောင်းမှန်စွာသွားတဲ့ပညာမျိုးပြောတာ။ဒါကြောင့်တတိနဲ့ပညာရှိနေရင်မှလို့မရတဲ့နေရာဆိုတာမရှိဘူးမသိတော်တဲ့နေရာဆိုတာမရှိပါဘူးတတိနဲ့ပညာသာမရှိရင်သိတော်တဲ့နေရာဆိုတာမရှိပါဘူးဘလောက်ပဲဘုရားရှိခိုးတရားထိုင်တဲ့စိတ်ကလွင့်နေပြီဆိုတော့သူကသိတော်တယ်လို့ပြောလို့လည်းရပါမယ်လေသူဒီမှတ်နေတဲ့သူဒီရှုနေတဲ့သူဒီပွားနေလို့ပြောလို့လည်းရပါမယ်လေเนาะဒါကြောင့်မို့ယောဂီတို့အနေနဲ့အခုချိန်ကစပြီးတော့ကောင်းတာလောက်တာဒီဘယ်နေရာဆိုတာဒီတန်ရွေးနေဖို့လိုပါဘူးကောင်းတဲ့စိတ်ဝိထားဖို့လိုတယ်ဒါပေမဲ့ဒါနတော့ ਨੇ တတိထားရတယ်ဗျဝိပဿနာကိုအင်တာနက်မှာရှုလို့ရပြီမယ်ဒါနကိုအင်တာနက်မှာသွားလို့လို့တော့မရဘူးပေါ့နော်ဒါလေးတော့တတိထားအောင်ဒါကြောင့်ပြောတာကိုပြောတာကဝိပဿနာပြောတာနော်မရောနဲ့နော်အာဒါနကိုကြက်တဲ့နေမှာလုပ်လို့ရတယ်အင်တာနက်မှာလုပ်လို့မရဘူးပေါ့နော်ဒါလေးဒါတတိထားအောင်ဗျတခါကျစကားပြောတာကလူရအကြအောက်တတ်တာကိုဗျဒီမှာအကြပဲကောက်မှာပေါ့အကြလို့ကောက်ရတယ်မကြပဲကောက်ကိုလူကြီးနဲ့တော့တော်တော်စိတ်ပြင်းညာဟိုကြာနေတော့အဲဒါကြောင့်ဝိပဿနာရှုလို့မရတဲ့နေရာဆိုတာမရှိဘူးရှိကိုမရှိဘူးဝိပဿနာရှုလို့မရတဲ့နေရာအိုးစရာလို့ကသမ္မတကြတာအဲ့လိုမဟုတ်ဘူးတော့ဉာဏ်တိုင်းမလိုပါဘူးအာနာမနာအာနာပါနာပဲပထဝီစပထဝီပဲမရမရဘူးနောက်တစ်ခုဆိုမရှိဘူးပြီးတော့နေရာလည်းလာသေးတယ်အညာကရဏဝရကမ္ပလကရဏတို့ညာအာစိတ်ငြိနေနေရာပြင်မဲ့စိတ်လည်းငြိရမဟုတ်သူမှသတ်မှတ်ချက်များလိုက်တာနော်သတ်မှတ်ချက်အများကြီးဝိပဿနာသတ်မှတ်ချက်သိတာမရှိဘူးတတိနဲ့ပညာနှစ်ခုရှိဖို့ပဲလိုတာဒါပေမဲ့ဝိသုဒ္ဓိနှစ်ပါးနဲ့တော့သွားထားပေါ့လေလာမှမပေါ်နဲ့ကျုပ်ကတော့ဝိပဿနာဘလောက်လွယ်တယ်ဆိုတာကိုသိထားဖို့တနည်းပြပြောလို့ဆိုတော့ကိလေသာကင်းအောင်လုပ်တဲ့ဤနဲ့ပတ်သက်ပြီးပေါ့နော်လိုက်နာခြင်းတော့ကပြောသလောက်မခဲဘူးဆိုတာကိုသိသွားမယ်။ယောဂီတို့ကထင်တာပေါ့နော်။ရိတ်သားဝင်နေပြီတရားကျင့်မှပဲအာသန္တရာလွတ်တော့မထင်တာမဟုတ်ပါဘူးလို့ပဲပြောပြရစေ။ဘယ်ဘုရားလက်ထက်မှာမှရိတ်သားဆိုတာမရှိဘူး။အဲ့လိုပြောရင်လည်းရွယ်တယ်လို့ထင်မှာမဟုတ်ဘူးမဟုတ်ဘူး။ရိတ်သားဝင်တဲ့လူကိုလည်းပဲသာတို့ခေါ်ပါ၏။ရိတ်သားမဝင်ပဲနဲ့အိသဒုက္ခန္တတရှုတဲ့ပုဂ္ဂိုလ်လည်းသာတို့ခေါ်ပါ၏။နော်ဒါလေးကိုပြောချင်တာပါ။အဲ့ဒါကြောင့်ရိတ်တော်ဝင်လို့ပဲအပြည့်ပြောတဲ့အချိန်မှာမဟုတ်ပါဘူးမဝင်နိုင်တဲ့ပုံကိုယ်တွေတောကပြိတိဝဖြစ်နေတဲ့ကိုကုစားဖြစ်နေတဲ့အိမ်မှာနေလည်းပဲတရားရနိုင်ပါတယ်လို့ပြောတာတခုရှိတာပေါ့နော်
ဇန်ရဖို့တော့မလွယ်ပါဘူးအိမ်မှာနေနေဇန်ကနေမှရမှာလေညံကငိမ့်စရာမလိုဘူးလှုပ်လှုပ်လှုပ်သမျှကိုတီးတီးတီးနေဖို့ပဲဖြစ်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 ကိုတီးနေတာဒီဘယ်လိုဇန်လို့ပြောလို့ရမလဲဒီတော့ဖြစ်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 ဒီလိုဒီလိုဖြစ်နေအောင်တီးနေတာလေအဲ့ဒါတိလယုံကရပြီသူကခဏိကသမာဓိကိုအပ္ပနာသမာဓိမဟုတ်ဘူးဒါကြောင့်ယောဂီတွေကတစ်ခါကျရင်ရောတတ်တယ်သမထလိုင်းနဲ့ဝိပဿနာလိုင်းဝိပဿနာလိုင်းရဲ့ထုံးစံကပေါ်သမျှသိပြီးတော်ပြီသမထလိုင်းကပေါ်သမျှသိလို့မရဘူးပေးထားတဲ့ကမ္မထံတွေ့ပြီးသိစရာမလိုဘူး just one တစ်ခုပဲတစ်ခုတစ်ခုပဲ focus on it အဲ့ပေါ်မှာ give sign လို့ပြောတာဘုပ္ပနာမဟုတ်ဘူးပေါ်တယ်မြန်သည်ပါဠိပေါ်တယ်နည်းနည်းပေါ်တယ်နည်းနည်းသည်မြင်းမြတ်ပေါ်မြင်းမြတ်သည်မိတ်တုံးတော့မိတ်တုံးသည်ထင်ထင်သာထင်ထင်သာသည်ကောင်းလားကောင်းတယ်သည်မကောင်းမကောင်းသည်အကုန်သိရတာတမထမအဲ့လိုပါလို့လားအကုသို့တမထမသိခွင့်မရှိဘူးဘုပ္ပနာမှာအကုသို့သိခွင့်ရှိတယ်ပါပိသလေတာရာဂစေတံတာရာဂစေတံလေးဗဇဏတိလောဘဖြင့်လောဘဖြစ်တယ်လို့သိကံကြီးအံတမရရှိလို့မဟုတ်တည်နေပညာရှိတယ်နော်ဒါကြောင့်မို့ဝိရိယတတိတမာဓိကတမထအောင်စုဝိရိယတတိပညာကဝိပဿနာအောင်စုနေရာရွေးပါဘူးနေရာဆိုလဲတိတံမရှိပါဘူးဘာဖြစ်လို့ခန္ဓာရှိရင်ရတယ်သဘောပေါက်မယ်ထင်ပါတယ်နော်ဒါကြောင့်မို့လေလာပါဘာမှကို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 စာဖြစ်เสียမရှိပါဘူးသူတို့လုံနိုင်တယ်သာတို့ခေါ်လိုက်ပါငါမလုံနိုင်ဘူးဆိုကိုကိုစာမဖြစ်ပါနဲ့သူတို့လုံတဲ့အတွက်သာတို့ခေါ်သူတို့ငါလုံနိုင်တဲ့အတွက်လည်းငါချိန်နဲ့ပို့လိုအပ်တာပေါ့မတော်နိုင်နေမယ်နားမနေမှတ်လို့ရတယ်ဆိုတာသိထားတော့လည်းအမြင်ပေါ်ရတော့အခုအဲ့လိုမဟုတ်ဘူးယောဂီတို့ကတွေးနေမြင်နေရတာပဲလေသူများတွေဆိုရှင်များရေးသွားနေကြတာဖောင်းဖောင်းနဲ့ဖောင်းဖောင်းကောင်းလိုက်တာဒီလိုလေမလုံနိုင်ဘူးဖေအဲ့လိုပြောပြီးဆိုခဲ့တယ်သူကကိုကိုစာဝင်နေလို့တော့เนาะဒါကြောင့်မကောင်းတာမလုပ်ရလို့လည်းပဲလူတွေကကိုကိုစာဖြစ်တတ်ပါလို့အဲ့ဒါပြောတာပဲဒါကြောင့်မသွားနိုင်ဘူးလားကိစ္စမျိုးဝိပဿနာတာရှုမလူနိုင်ဘူးလားကိစ္စမျိုးဝိပဿနာတာရှုဟုတ်တယ်လေရှင်များရေဒီကပတ်စံတရားမှမရှိဘူးလူကြောင့်မရှိကိစ္စမရှိဘူးတတိနဲ့သိရှိရင်မှန်းရပါပြီ you are rich ချမ်းသာပြီဒါပဲခက်တာအဲ့ဒါချမ်းသာတာကိုချမ်းသာတယ်လို့မထင်တော့လေပြီးတော့မလှူနိုင်လိုက်ဘူးကိစ္စမရှိပါဘူးလှူတဲ့ပုံပေါ်မြင်ပြီးတော့မုဒိတာပွားပေးလိုက်ကိုခန္ဓာကိုကြည့်ပြီးတော့ဖြစ်နေတဲ့စိတ်ကိုကြည့်ပြီးတော့နေစာဒုက္ခနာတရှုလဲအဲ့ဒီပုံပေါ်တော့ကိုကမြင်မြင်ဆန်းဆန်းနိဗ္ဗာန်ဝင်ဝင်သွားပါဘူးဗျာနော်ဥပဒနာခန်းကိုသွားတဲ့အခါမှာဘာနောင်ဓာတ်မှရားเสียမလိုဘူးတမင်းမှတ်ထားပါတတိနဲ့ပညာနှစ်ခုမရှိရင်တော့စိတ်ကုမြင်ပါတတိတိတန်ရှိလို့မရဘူးအတိတိတန်ရှိလို့မရဘူးတတိနဲ့ပညာတွဲဖို့တွဲရပါတယ်တတိကရှိနေမှအာယောဖန်လို့ရတယ်အတိကရှိနေမှအဲ့အာယောသဘာဝကိုသိတာဒါပဲဒါဥပ္ပနာရဲ့အလုပ်ပဲဒါကြောင့်မသာဝတိမှာရှိတဲ့ပုဂ္ဂိုလ်တွေအေးသမမဝင်ဘူးပြတာထိန်သမီထိန်အလုံးလုံးနဲ့အရေးဖြစ်ကြတာဘယ်လိုများဖြစ်ကြပါလဲဆိုတာပါလို့ပြန်မှန်းမသိပါဘူးအသာခိုင်တည်တယ်ဆိုတော့သိမှာမဟုတ်ဘူးပေါ့နော်ဒါကတော့ကျုံနေသွားတာကိုရှုမှန်ပေါ်ဒါကြောင့်မို့ပထမဆုံးကမြင်အောင်ကြည့်ပေးပါမျက်စိနဲ့မြင်တဲ့အခါမှာတံခါးကညံပေါ်အောင်လုပ်ပြရတယ်ပြီးမှတခါစိတ်ထဲမှာဆိုအောင်မှတ်ပြရတယ်နေစာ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 တို့ပတ်တို့ပတ်စာစာသွားသွားလာလာနေစာနေစာနေစာတခုတည်းပေါ့နော်တုံ့ပြန်သွားလုပ်နေနေစာတခုနဲ့လာနေစာတခုနဲ့လာလုပ်နေအဲ့ဒီလောဘမကြီးနဲ့တခုစံရတယ်နေစာနေစာလည်းနေစာမြဲအောင်လုပ်ဒုက္ခဆိုဒုက္ခမြဲအောင်လုပ်အဲ့ဒါမှတ်နေတာနောက်တကယ်တကယ်မှတ်ပွားများတဲ့အခါမှာအကောင်လုံးပြန်ပေါ်လာတာနော်အဲ့ဒါလေးကိုနားလည်အောင်ကြိုးစားပြီးတော့ရှုမှတ်ပွားများကြည့်ပေါ့နော်စကားသုံးခုနော်ရှုမှတ်ပွားများကြည့်ပေါ့မြင်ခဲ့တာမှတ်ခဲ့တာအလုံးကိုထိုင်းနေတယ်ပဲပြန်မြင်အောင်ပြန်မှတ်နိုင်အောင်ကြိုးစားမယ်ဆိုရင်ဝိပဿနာခက်တဲ့လုံးမှာမဟုတ်ပဲနဲ့နော်ကြိုးစားအထောက်ကြပါနော်အဲကြောင့်ဒီအချင်းပြောစင်များနေနဲ့မိမိတို့ဘုရားရှင်သာရှင်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုတ်ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချထင်းထင်းသိမြင်ကဘုရားဆရာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်တော့သူတော်ကောင်းများဖြစ်
سيكون